ซีตุกโกเยจินติโทปาโปกาลูไดตั่วควินเยตคูนาพานเนเดกบาเรคเคเคโดบัวโรซีไอ้แมตรีตเกยยอเคบีบาลุลูเตียวมาออมญิบอกกาติปินไซดาเนตูเดကျွန်တော်ယုံကြည်တဲ့ဒီအခမ်းအနားကမိတ်ဆွေတငယ်ချင်းအားလုံးအခုချိန်မှမအောင်မြင်ချင်တာမဟုတ်ငယ်ငယ်ကတည်းကနေအောင်မြင်ချင်တာဟုတ်ပါပါဟမ်ဟုတ်ပါပါကျွန်တော်ဆိုရင်လည်းဒီနေ့ဒီနေ့ရရလာတာဆိုရင်ကျွန်တော်ငယ်ငယ်ကတည်းကကျွန်တော်အောင်မြင်ချင်တာဒါဆိုရင်ဒီအောင်မြင်မှုရဲ့အပြင်ကကျွန်တော်ငယ်ငယ်တော့ကဒီအစ်စ်ကိုကျွန်တော်စိုက်ထားတာကျွန်တော်စိုက်ထားပြီဟုတ်လားကျွန်တော်အပင်လောင်းဖို့မလို့လားโอเคအဲ့ဒီအပင်မလောင်းခင်မှာကျွန်တော်ပြပြပေးမယ်တခုကမိတ်ဆွေတို့မိတ်ဆွေတို့ငငယ်တော့အောင်မြင်ချင်တာမိတ်ဆွေတို့ကြီးတာတော့အောင်မြင်လားမမြင်ဘူးဘာဖြစ်လို့မအောင်မြင်တာလဲကိုအပင်ကိုစိုက်ထားပြီးကိုပြစ်ထားလိုက်တယ်ကြည့်လာတော့ဆက်စစ်စစ်ကိုတော့တထည့်အပင်ပြလာလောင်းတယ်ကို့အပင်ကဟုတ်ပါမကြီးနိုင်တော့ဘူးကျွန်တော်ဆိုရင်လဲဆက်ဆက်မုန်းနဲ့တွေးမှကျွန်တော်အပင်ကိုကျွန်တော်ပြန်လောင်းရတယ ကခုနစိုက်ထားပြီးပါလဲ Last ကိုခွန်ချီမန်းယုံကြည်မှုယုံကြည်မှုတခုပြပြပြမယ်ဒီစီပါရေးမှာမိတ်ဆွေတို့အတွက်အောင်မြင်ဖို့ကအရန်ကိုလွယ်ကူသွားတယ်ဘာလို့လွယ်ကူသွားလဲဒီမှာကအစင်သစ်အကုန်လုံးရှိတယ်အစင်သစ်ကြားဘူးလားဒါပဲအခြားနေရာမှာတော့မကြားဘူးဒီမှာပဲကြားဘူးမယ်ထင်တယ်။ဘာဖြစ်အခြားနေရာမှာအစင်သစ်ဆိုတာသိမလို့ဟုတ်လားအပါရေးပြီးရင်ကိုကိုကိုဘယ်လိုမျိုးသတ်မှတ်လဲကိုသတ်မှတ်တဲ့အတိုင်းကိုဖြစ်လာမယ်တထည့်တဲ့နေတာကိုကိုကိုသတ်မှတ်လို့ရလားမရဘူးကျွန်တော်သတ်မှတ်ပြီးပြီကျွန်တော်တရောင်း5000လို့ချင်တယ်တထည့်မပေးဘူးဟုတ်လားအပါရေးကျွန်တော်တရောင်း3000လို့ချင်တယ်တထည့်ပေးလားပေးဘူးအဲ့ဒါကိုတောင်မို့ဘူးသမလားတည်တည်မဟုတ်လားဟုတ်ပါရဲ့ဒီမှာကိုတောင်မို့ကိုသမလို့ရလားရပါရဲ့တလား5000လို့ချင်တယ်သမလို့ရလားရပါရဲ့တလားတစ်ပိုင်းလို့ချင်တယ်သမလို့ရလားရပါရဲ့ဒါကြောင့်ကျွန်တော်တို့တွေကအားလုံးကကိုဘယ်လိုပြပြမယ်ဆိုကိုတောင်မို့ကိုဘယ်လိုမျိုးသမတဲ့ပုံမှာမူတည်တယ်ဩအဲ့မဲ့ဒီနေရာမှာမိတ်ဆွေတို့ကန်ကောက်တဲ့ဒီနေရာမှာမိတ်ဆွေတို့အတွက်အစင်သင့်ရှိပြီအစင်သင့်ဖြစ်ပြီနော်နောက်တစ်ခုနည်းနည်းဘာဖြစ်ဆိုတော့ခုနစကားအဆက်စီရနေမေးတာစေလို့ဟုတ်တယ်နေမေးတာကောင်းစီများလို့အမစီမေးတာများလို့နည်းနည်းစီရတယ်နောက်တစ်ခုမိတ်ဆွေတို့မိတ်ဆွေတို့ငငယ်ဟာမိတ်ဆွေတို့ဘာဖြစ်ချင်လဲမိတ်ဆွေတို့တစ်ချက်ကျွန်တော်ပြောပြောပေးသတိဘဒုသတိဖြစ်ချင်လားဖြစ်ပါရဲ့နော်ဘရမစီဘဒုမစီရတာမဖြစ်ချင်ထင်တာကျွန်တော်ငငယ်တော့ဗာဖြစ်ချင်လားတတိမဟုတ်ဒါမဲ့ကျွန်တော်မှရွေးချယ်ထားတာနှစ်ခုရှိတယ်ကျွန်တော်ဖြစ်ချင်တာကြီးလုံးလို့နောက်တစ်ခုကသေးအောင်ကျွန်တော်နည်းနည်းပြန်လှုပ်ထားတာနောက်တစ်ခုကကျွန်တော်ကကျွန်တော်နိုင်ငံမှာနဲ့ကျွန်တော်နိုင်ငံမှာဦးစောင်းနိုင်တဲ့သူတယောက်ဖြစ်အောင်ကျွန်တော်စူးစမ်းမယ်အဲ့လိုမျိုးရင်မချက်ချထားတဲ့တကားထားတဲ့ဒါပေမဲ့နောက်ဆုံးတော့အဲ့ဒီအစ်စ်မရဘူးကြီးလာတော့သိလာတယ်ပြန်စော့တယ်နောက်ကြတော့မဖြစ်မလဲဆိုတော့ဒုတိယကျွန်တော်လုံးဝမစော့တော့ဘူးတော့စော့လို့မရအဲ့ဒါကကျွန်တော်သတိဆရာဖြစ်ချင်တယ်ဝါးကြားဘူးတော့သတိဆရာ
จะต้องมีจะต้องเสียมิงลาเดินมาจะต้องมีแหละมิงจะอุ่นในตะเทียบที่เชิญลาเสียที่เชิญลาเนี่ยนักคู่ตะคู่ยุ้ยกันเนี่ยไม่สุดรอดบาดยุ้ยไม่เลยแต่ช่วยตะเทียบยุ้ยไหมแต่ช่วยเสียยุ้ยไหมแต่ช่วยเสียไปสมศรีเสียเดือดพูดละแต่ช่วยเสียไปสมศรีไอ้หลานตะคู่ยุ้ยจะโดนฮะเยอะเลยเนี่ยจะโดนตะเทียบแล้วมหัศเสียแล้วมหัศตะเทียบเสียพี่จีเนี่ยพักกันดูดิอาไปมาเปลี่ยนสัญญาแบบนี้ဟုတ်ကဲ့ပါဟုတ်ကဲ့ပါအခုလိုမျိုးလာရောက်ပြီးတော့ဖြည့်ကြပေးသားတွေအရန်ကျေးဇူးတင်ပါတယ်ခင်ဗျာနော်အားလုံးအနေနဲ့တထေးဖြစ်ချင်းလားဆရာဖြစ်ချင်းလားဟုတ်ကဲ့ Okay နော်အားလုံးအနေနဲ့ဒီနေ့ချမ်းတော့ချမ်းသာခြင်းနဲ့ငငယ်တဲ့ကကျွန်တော်တို့အပင်စိုက်ခဲ့တဲ့ဟုတ်ပါတယ်ခင်ဗျာဒီနေ့လီဒါပြောတဲ့အချိန်မှာပြန်ပြီးတော့သတိရတာအေးငါတို့တွေအပင်စိုက်ပြီးတော့ငါတို့ပင်ရည်လောင်းဖို့ရဲမိတ်နေကြတာဟုတ်ဟုတ်လားဗျာဒါကြောင့်အားလုံးအနေနဲ့ကျွန်တော်အဓိကအချင်းချောင်းအနေနဲ့ရရှိလိုက်တဲ့အချက်ကတော့ကျွန်တော်တို့ကြည်မာတဲ့အောင်မြင်မှုကိုရရှိဖို့အတွက်ကျွန်တော်ကြည်မာတဲ့ညီမှန်းချက်တွေကျွန်တော်ရှိဖို့လိုအပ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါအားလုံးအနေနဲ့တန်ပြီလားခင်ဗျာတန်ပါပြီဒါဆိုရင်ကျွန်တော်အားနိုင်ဒီလောက်ဆိုတော်ပြီထင်တယ်โอเคဒါဆိုရင်အားလုံးအနေနဲ့ထပ်မံပြီးတော့ကျွန်တော်ရောက်လာပြီဆိုတော့လည်းနော်လွယ်လွယ်လေးတော့ကျွန်တော်တို့လည်းအချိန်မကုန်ခံဘူးဟုတ်ကဲ့ပါဒါဆိုရင်နောက်ထပ်တစ်ယောက်အနေနဲ့ကြတော့ကျွန်တော်ရဲ့လီဒိုင်းမဆူလိုင်ဝင်းပေါ့နော်ခင်ဗျာလီဒိုင်းမဆူလိုင်ဝင်းကိုအားလုံးရဲ့ကိုစားကျွန်တော်ကမေးသွားပေးမှာပဲဖြစ်ပါတယ်ခင်ဗျာအလုံးရဲ့ကိုစားမေးသွားပေးမဲ့မိကွန်လေးကတော့အလုံးနဲ့သိချင်းနေကြရတယ်ပေါ့နော်ကျွန်တော်အချိန်နေတဲ့ချိန်ခါကိုကြည့်ပြီးတော့ကျွန်တော်တို့ပြဿနာဖြေရှင်းဖို့အတွက်ဘယ်လိုမျိုးအတွေ့အကြုံတွေကျွန်တော်တို့လိုအပ်လဲခင်ဗျအဲ့ဒါလေးကိုဖြေကြားပေးဖို့တမိတ်အချင်းပါခင်ဗျာโอเคအလုံးမင်္ဂလာပါရှင်မင်္ဂလာပါကျွန်မနာမည်မဆူလိုင်ဝင်းနော် Well Home Project ထဲမှာရှိတဲ့သူတွေလူတစ်ကလေးတွေဝင်လာတဲ့သူရှိနိုင်တယ်ဒါကြောင့်မလို့နှုတ်ဆက်ပေးတာအပြင်မှာတော့မဆူလိုင်ကိုမသိတဲ့သူမရှိဘူးလို့ထင်တာပဲရှိလားအာမရှိဘူးเนาะအပြင်မှာလူဦးရေရော Well Home Project ကလူဦးရေရောဆိုဟိုအများကြီးပဲအရန်ကျေးဇူးတင်တယ်ဒီခုလိုမျိုးလာရောက်ပြီးတော့ပညာသင်ယူခြင်းနဲ့စိတ်ကလေးတွေကိုเนาะတည်လာတဲ့ကျမတို့အရန်ချစ်စရာကောင်းတဲ့မြန်မာနိုင်ငံကတိုင်းရင်းသူတိုင်းရင်းသားတွေကိုအရန်ကျေးဇူးတင်တယ်ပြီးရင်ရှိလဲရှိကျူးတယ်ကိုယ့်ရဲ့အချိန်တွေကိုတန်ဖိုးရှိတဲ့နေရာမှာအသုံးချကြတာဖြစ်တဲ့အတွက်နော်ချီကျူးတယ်အဲ့တော့မဆူလိုင်လည်းပဲဒီလိုအသုံးချနိုင်ဖို့အတွက်ကိုလမ်းမှန်နဲ့နေရာမှန်နဲ့နော် success မော်စီးပွားရေးကိုမိတ်ဆက်ပေးချိတ်ဆက်ပေးတဲ့သူရှိပါတယ်အဲ့ဒါကတော့မဆူလိုင်ရဲ့ upline ဖြစ်တယ်နော်ချောလဲချောထောတယ်ထောတယ်ကိုကြီးစမင်းပဲဖြစ်ပါတယ်ရန်တော်တယ်နော်ချောလဲချောထောလဲမထောလားချောတာတစ်ခုပဲဆိုရင်မင်းကလေးတွေမကြိုက်ဘူးနော်ဟုတ်တယ်မလားကိုဟုတ်တယ်မလားအဲချောလဲချောထောလဲထောရမယ်ယောက်ျားလေးတွေဆိုရင်အာโอเคဟုတ်ပြီအဲ့တော့ဆက်ဆောင်မေးသွားတဲ့မေးခွန်းလေးရဆိုလို့ရှိရင်ရှင်နေတဲ့ချိန်ခါပေါ်မှာကြည့်ပြီးတော့ပြဿနာဖြေရှင်းတဲ့အပိုင်းပေါ့နော်ဆိုတော့ success မော်စီးပွားရေးစတင်လုပ်ကြိုင်တဲ့သူတွေမှာဒီနေ့အသင်းစဝင်တဲ့သူတွေမှာပြဿနာမရှိဘူးလားရှိပါသေးတယ်ဘယ်လိုပြဿနာတွေရှိနိုင်လဲပတ်စံမရှိတဲ့ပြဿနာအချိန်မရှိတဲ့ပြဿနာမရှိဘူးလားရှိပါရဲ့ပြီးရင်အိမ်ကမိမမလိုတဲ့ပြဿနာယောက်ျားမလိုတဲ့ပြဿနာမရှိဘူးလားရှိပါရဲ့နော်တငယ်ချင်းပေါင်းတဲ့မလိုတဲ့ပြဿနာပထမအဦးဆုံးဒါကိုရှိရမယ်ဟုတ်လားဟုတ်ပါရဲ့မရှိဘူးဆိုတဲ့သူတွေရှိလားမျိုးမဟုတ်တမျိုးတော့ပြဿနာရှိတယ်ဟုတ်တယ်မလားဟုတ်ပါရဲ့ဒါဆိုရင်အဲ့ဒီပြဿနာတွေကိုကျမတို့ကနောက်ကျမှဖြေရှင်းမယ်အော်အိမ်ကမိမတွေမလို့သေးဘူးခိုးပြီးတော့လုပ်မယ်ဒီစီးပွားရေးနေ့တိုင်းပြဿနာမတက်နေနိုင်ဘူးလားတက်နေနိုင်တယ်အချိန်မရှိဘူးဆိုပြီးတော့မှဟေးဒီနေ့မလုပ်သေးဘူးနောက်နေ့လုပ်မယ်နောက်နေ့မှလုပ်မယ်နောက်နေ့မှလုပ်မယ်ဆိုရင်အချိန်ဟာသူ့လိုလိုမကုန်သွားနိုင်ဘူးလားမစလုပ်ဖြစ်ဘူးနော်ပြီးလို့ရှိရင်ပတ်စံမရှိဘူးဒီနေ့မရှိဘူးဟုတ်ပြီနောက်နေ့ရောရှိလာမှာလားနောက်နေ့ကောရှိလာမှာလားမရှိလာဘူးအဲ့တော့အဲ့ဒီပြဿနာဟာကိုချောင်ဖယ်လို့မရတဲ့ပြဿနာတစ်ခုဖြစ်တယ်နော်ဒီပြဿနာဖြစ်လာရတဲ့အကြောင်းကကိုဘာမှမလုပ်ရင်ဘာပြဿနာမှရှိလာမှာမဟုတ်ဘူးအဲ့တော့ကိုကို shade ကိုသွားဖို့အတွက်ပြဿနာဖြစ်လာတာမို့လို့အရှင်နေတဲ့အချိန်ခါလိုက်ကိုဟေးဒီနေ့ငါပတ်စံမရှိဘူးဆိုရင်အဲ့ဒီပတ်စံမရှိတဲ့ပြဿနာကိုငါကိုယ်တိုင်ရှင်းနိုင်ရမယ်နော်ရှင်းနိုင်ရမယ်ဆိုပြီးတော့ကိုကိုကိုပတ်စံမရှိတဲ့ပြဿနာကိုချက်ချင်းပတ်စံရှိအောင်အရင်လုပ်ရတယ်လူတယောက်ကပတ်စံရှိချင်လာပြီဆိုတော့အတွေးဝင်လာပြီဆိုတာနဲ့အများကြီးပဲနိုင်မတွေးဘူးလားတွေးပါတ
ปัสสันตะตองจ่อเลยซีบัวเยซะติ่นลุกไก่บู้กูมะต้วยหน่ายบู้ဆိုရင်ငါညံ့လိုက်တာဆိုပြီးတော့ကိုကူကိုပြောမိမှာဟုတ်လားအေးဒါကြောင့်မလို့အဲ့ဒီပြဿနာကိုရှင်းကျင်တဲ့သူဟာအလိုလိုနေနေဒီလိုပတ်စံကိုဘလို့ခြာရမလဲစီးပွားရေးစတင်ဖို့ဘလို့ခြာရမလဲဆိုတော့သူ့လိုလိုတွေးတက်လာတယ်နော်အချိန်မရှိဘူးဆိုလဲပြဿနာလဲထိုးနီးတူစွာပဲတတိယအိမ်မှာနေတယ်ကိုစီးပွားရေးတွေလောက်တယ်အော်ကိုအလုပ်တွေလောက်တယ်မျိုးမျိုးပေါ့နော်တချို့ဆိုရင်ကိုဈေးဆိုင်နေဖွင့်တယ်အချိန်မရှိဘူးအချိန်မရှိဘူးဆိုပြီးတော့ပြောနေတယ်ချိန်ကသူ့လိုလိုတိုးလာပါမလားဒီနေ့24နာရီမနက်ပြန်26နာရီဖြစ်လာမလားမဖြစ်လာဘူးအဲကြောင့်မလို့အရှင်နေတဲ့အချိန်ခါပေါ်မှာကြည်ပြီးတော့မှငါကနောက်ထပ်အလုပ်တစ်ခုလုပ်ချင်တာလေနောက်ထပ်ဝင်ဝေတစ်ခုလိုချင်တာလေဒါဆိုရင်ငါမှမရှိတဲ့အဲ့ဒီအချိန်မရှိဘူးဆိုတဲ့ပြဿနာကိုငါကိုယ်တိုင်ဖြေချင်းနိုင်ရမယ်ဆိုပြီးတော့ကိုယ့်ဘာနှကိုပြောရမှာဖြစ်တယ်ကိုယ့်ဘာကိုတွေးရမှာဖြစ်တယ်ဒီအတွေးခေါ်လေးမှမတွေးတတ်ဘူးဆိုရင်စောစောတုန်းကကိုကြီးမကျော်ဦးတို့ပြောသလိုမျိုးနော်ဒီနေ့ကိုစမင်းတို့ပြောသွားသလိုမျိုးစတင်လောက်ကင်ဖို့အတွက်ကိုအခက်ခဲတွေနဲ့ရင်ဆိုင်ပြီးတော့ဒီနေရာမှာပဲကြာနေတယ်ဒါအသင်းဝင်ထားပြီးကြာနေတဲ့သူတွေအဲ့စက်ကတိခြေရာဝင်ဖို့အတွက်ကိုကြာနေတဲ့သူတွေရဲ့ပြဿနာမရှင်းနိုင်တဲ့ပုံစံလေးပေါ့နော်အဲ့တော့မသိနိုင်လို့အတူတူပဲပြဿနာတွေဒီလိုပဲကြုံတွေ့ခဲ့ရတယ်ဒါပေမဲ့မသိနိုင်လို့ဖြည့်ချင်းနိုင်ခဲ့ကြတယ်ဘာကြောင့်လဲစောစောတုန်းကစီးပွားရေးအတွေးခေါ်ကိုကြီးစမင်းပြောသွားတာအရန်ကောင်းပါတယ်သူစတင်လုတ်ကင်နေတော့ဒီစီးပွားရေးကိုပိုင်စီးပွားရေးလို့သူတွေးထားတယ်အဲ့တော့ကိုပိုင်စီးပွားရေးလုတ်ပြီဆိုရင်တေးကြတဲ့အချိန်ကတော့ပေးရတော့မှာပဲကိုပိုင်စီးပွားရေးတခုလုတ်လို့မိမ့်မမလို့ဘူးယောက်ျားမလို့ဘူးဖြစ်နိုင်ပါမလားဖြစ်နိုင်ဘူးလုတ်ပါလုတ်ပါလို့တောင်ပြောချင်တယ်ဟုတ်တယ်မလားအေးအဲ့တော့ကိုလေးလာတင်ယူထားတဲ့စီးပွားရေးကိုအကြီးကြီးလို့မတွေးထားတဲ့အတွက်တခါမှမလင်းလာမတင်ယူထားတဲ့သူတွေကလည်းစီးပွားရေးကြီးကြီးလုပ်တယ်ဆိုတာကိုသူတို့ကမသိနိုင်ဘူးကိုပဲသိတာအဲ့တော့ဒီပြဿနာဘယ်သူရှင်းရမှာလဲဘယ်သူရှင်းရမှာလဲကိုပဲရှင်းအဲ့လိုက်ရှင်းပေးလို့ရလားအိမ်ရမိတွေမိတွေရှင်းပေးလို့ရလားရှင်းပေးလို့မရအောင်နော်ဒီအတွေးလေးကိုသိမယ်ဆိုလို့ရှင်ဒါကိုစတင်ပြီးတော့ရှင်းရမှာပေါ့နော်အဲ့ဒီကနေစပြီးတော့မှနောက်ထပ်တစ်ဆင့်တစ်ဆင့်ကြုံလာတဲ့အရာတိုင်းတစ်ဆင့်ပြီးတစ်ဆင့်လာလိုက်တဲ့အရာတိုင်းမှာဟေးဒီပြဿနာဟာဘယ်သူရှင်းရမှာလဲငါရှင်းရမှာလားအဲမေးအမြဲတမ်းကိုကိုမေးစတယ်ကအဲ့လိုမေးတက်လာပြီဆိုလို့ရှင်ဒီပြဿနာဟာဘယ်သူရှင်းရမှာလဲဘယ်သူဖြေရှင်းရမှာတချို့ကပြောင်းပြန်တွေးတယ်ဒီပြဿနာအပ်လိုက်ရှင်းဟုတ်လားအဲဒီပြဿနာငါသင်နှမ်းမသွားနိုင်တာတထေးကြောင့်တထေးချင်းဟုတ်တယ်မလားအပ်လိုက်ဒီနေ့နော်စနေနေ့မှာလီတာကြီး3ယောက်တင်ပြပေးမယ်ဟဲ့အပ်လိုက်လာလို့မရအောင်အဲစသဖြင့်ဒီလိုမျိုးပေါ့နော်အဲ့တော့အပ်လိုက်ပဲရှင်းပေးရတယ်နော်ဒီလိုမျိုးတချို့ဆိုလို့ရှိရင်လဲတင်တန်းနေသွားမယ်ဆိုလို့ရှိရင်အပ်လိုက်ရှင်းအဲအဲ့လိုမျိုးဟာသွားစရာလာစရာအကုန်လုံးအဝတ်အစားမရှိရင်ဟာအပ်လိုက်ရှင်းစသဖြင့်အကုန်လုံးရှင်းရတယ်ပြီးလို့ရှိရင်အဖေအမေတွေရှင်းအဲအဲ့လိုမျိုးတချို့ကြတော့လဲပဲဟိုကျွန်တော်တို့ကျမတို့စီးပွားရေးမလုပ်ဆိုင်ရသေးဘူးတချို့ဆိုရှိတယ်ဒီနေ့ဆက်ဆက်မော်စီးပွားရေးကိုစတင်ခြင်းနဲ့အဖေဒီအမေဒီကလစာအရင်ဆုံးပေးထားရတယ်တဲ့အာနေစာအလုံးမလုပ်ဖဲနဲ့စီးပွားရေးကိုစတင်မှာဖြစ်လို့တယ်အဲ့လိုမျိုးလည်းမဟုတ်ဘူးနော်စတင်ဝင်လာတဲ့သူတွေဟာကိုယ့်ပြဿနာကိုရှင်းနိုင်ရမယ်ကိုယ်အလုပ်ဒီစီးပွားရေးလုပ်တာဖြစ်တဲ့အတွက်အဲ့ဒီအတွေးခေါ်လေးရှိရမယ်ဒါအရင်အရေးကြီးတဲ့အတွေးခေါ် mindset ပေါ့နော်ဒါကြောင့်မလို့ဒီနေ့နားထောင်နေတဲ့သူတွေကိုပြောချင်တာအာပြဿနာတစ်ခုကြုံလာလိုက်တိုင်းဒီပြဿနာဟာဘယ်သူဖြေရှင်းရမှာလဲဆိုပြီးတော့မေးကုမ္ပဏီမှာထောက်ကုန်ပစ္စည်းမရှိတဲ့ပြဿနာဘယ်သူရှင်းရမှာလဲကုမ္ပဏီပိုင်ရှင်းမရှင်းပေဘူးလားရှင်းပေပါမေးကြည့်မယ်ဘယ်ရုံးကိုသွားလို့ success မောထောက်ကုန်ပစ္စည်းမရှိဘူးဆိုတာရှင်းလို့လဲရှင်းပါဦးတင်းကြတဲ့ဒါသူ့လောင်ဝင် तू မရှင်းပေဘူးလားရှင်းပေပါတယ်အေးရုံးခွဲတွေမှာเนาะနေရာတွေတင်တန်းတွေအခုလို့တင်တန်းအခန်းသားတွေရှိအောင်ကုမ္ပဏီပိုင်ရှင်းမရှင်းပေထားဘူးလားရှင်းပေပါရှင်းပေထားတယ်ပတ်စံနေဝင်ဝေးတွေစူးစားတဲ့သူတွေတလောက်ကိုအခုဒီနေ့စဉ်းစားကြည့်ဒီမှာဆိုရင်လဲတသန်းကျော်ဒီမှာဆိုလဲတသန်းကျော်ဒါနှစ်ယောက်ထဲတော့မှနှစ်သန်းကျော်ဆိုရင်ဆက်ဆက်စမောစီပွားရေးလောက်ကင်နေတဲ့ဒိုင်းမွန်ထက်တွေမှာတလောက်ကိုတန်းကျော်တန်းကျော်တွေအများကြီးကုမ္ပဏီပိုင်ရှင်မရှင်းပေးဘူးလားရှင်းပေးပါကိုသွားရှင်းပေးလို့ရလားမရဘူးသူလဲသူပြဿနာသူချင်းတယ်ဟုတ်တယ်နော်အိုးပြဿနာဘလောက်ပဲရှင်းရရှင်းရကုမ္ပဏီပိုင်ရှင်နေမြင်လိုက်ရုံးလာဆိုရင်ပြုံးနေရပဲ
ชวนเนี่ยไปเขาเลยเนาะเนี่ยนาเลสโลเชนโอ้บลาไปเจตนาเชียบาซีใส่ชุดเดใส่เงี้ยเดสุดเลยปงสามยูมันเนี่ยเอาทำไมแม่ทีนี้กูเจตนากูบ้ามาโมโหเดเตเตลีเตเตลีใช่ไม่ใช่ด่าสิบายซาเตลูกไอ้บุปผาไม่ใช่ด่าไม่มามาโลราอยากจ้ามาโลราตั้งเองเจมาโลราฮ่าเพื่อบอกเธอมาโหลูยีซาสกาพิโอราเอ้ท่าเจตนาเลวกูไม่เชื่อไหนอุปเนี่ยแบบเชื่อปุ๊บแล้วได้ผิดเด้อ อะทีนี้ตีตั๋วพี่ดีโลปยัตนาฤจ่มไล่ไดจ่มไล่ไดดีปยัตนาบดุชินอ่ะมาละกุกกุเมกุกกุเมหรอล่ะเมโลยะล่ะชิยเอดีชักคลีเมโลยะไปนอกถัดต้วยมาเวซีบวายหลุดเลยสรปยัตนาต้วยมาเวบาปยัตนามาไม่ต้วยจริงไอ้มาหนีๆไล่หรอล่ะเอปัสสาตันแลฉิยาณีเดตูฤปยัตนาไม่จ่มน่ะหมอบุถ้าใบแม้ผีชิ้นเนี่ยมีตีตั๋วล่ะเนาะโอเคโอเคป่ะเนาะจนอนี่เนี่ยทีเนี้ยได้ซะพี่တော့ဆက်ဆက်မှာမှာကြုံတွေ့ရတဲ့ပြဿနာကိုပြဿနာလို့ပြောရတယ်အများတန်းပြောင်းနေတော့မယ်ဟမ်ဘာလို့ကြောင့်အများတန်းပြောင်းနေလဲဆိုတော့ကျွန်တော်သိသွားပြီเนาะပြဿနာမှာကျွန်တော်တို့နှစ်မျိုးပဲရှိတယ်ကိုယ့်ကိုဆောက်ရုပ်စေတဲ့ပြဿနာနဲ့ကျွန်တော်တို့ကိုယ့်ကိုတိုးတက်စေတဲ့ပြဿနာဒါမဲ့ဆက်ဆက်မှာမှာကျွန်တော်တို့တွေ့ရတဲ့ပြဿနာကကိုယ့်ကိုတိုးတက်စေမဲ့ပြဿနာဟုတ်လားမြဟုတ်ကဲ့ပါဒါတော့ကျွန်တော်ရရှိသွားတဲ့အချက်လေးပဲဖြစ်ပါတယ်เนาะဟုတ်ကဲ့ပါအခုလိုမျိုးလာရောက်ပြီးတော့ပထမဆုံးမိကုံးကိုဖြည့်ပြဖြည့်ချပေးသွားတယ်ပေါ့နော်ဒါခေါင်းဆောင်3ရောက်စလုံးကိုလည်းလီတာ3ရောက်စလုံးကိုလည်းအရန်ကျေးဇူးတင်ပါတယ်ခင်ဗျဒါဆိုရင်ဒုတိယမိကုံးနေနဲ့ကျွန်တော်လက်ထဲကိုရောက်ရှိလာပြီပေါ့နော်ဒါလီတာကြီးကိုဆက်မင်းရဲ့ဒါမိကုံးပဲဖြစ်ပါတယ်အဲ့ဒါကြတော့ကျွန်တော်မေးထားတဲ့မိကုံးကကြတော့ကျွန်တော် SCR နဲ့တွေ့ပြီးတော့ကျွန်တော်တို့ဘာတွေပြောင်းလဲလာလဲတဲ့နော်ဒါဟုတ်ကဲ့ပါအခုလိုမိကုံးနှစ်လားလေးမြည်ပြီးတော့ကျေးဇူးတင်ပါတယ် MC โอเคซะซะหมอโตပြီးတော့ဘာတွေပြောင်းလဲလာဆိုတော့ကျွန်တော်ကပြောမှဆိုရင်အခြေခံလူတန်းစားတယောက်ဖြစ်တယ်အတွေးခေါ်တွေလည်းအရင်တော့ဆိုလို့ရှိရင်တိတ်ပြီးတော့နားမလဲဘူးစီးပွားရေးလည်းလုံးမတက်ဘူးလူတွေနဲ့ပေါင်းသင်းနေထိုင်မှုတွေလည်းတိတ်ပြီးတော့နေမတက်ဘူးဘာဖြစ်လို့လဲကွာနေစားတွေပဲလုံနေတာတနေ့တစ်ထေးခိုင်းတာပဲကိုတိတာဆက်ဆက်မော်နဲ့တွေ့ပြီးနောက်ပိုင်းမှာကျွန်တော်တို့ဆက်ဆက်မော်မှာရှိတဲ့ဒီတင်တန်းတွေကိုတက်တဲ့ခါမှာဒါစီးပွားရေးပေါ့နော်လုံနေတဲ့အချိန်မှာလူတွေနဲ့ဘယ်လိုနေထိုင်ရမလဲကိုနဲ့တူဒါခင်နေတဲ့လက်တွေလုံနေတဲ့ဒီလက်တွေဘော်ဒီကိုဒါစိတ်နေစိတ်သဘောထားကိုမိသားစုလိုပြီးလို့ချင်းကိုသူတို့ကိုအောင်မြင်ဖို့အတွက်ဘယ်လိုကူညီရမလဲဆိုတဲ့စိတ်တွေလဲပေါ့နော်အများကြီးကိုဒါတွေးခေါ်ပြီးပြောင်းလဲလာတယ်ပြောချင်တာကတော့နေ့စာလုံးမယ်ဆိုလို့ရှိရင်တော့ကိုတယောက်တည်းရဖို့အတွက်ပဲကိုကစူးစမ်းနေရတာဒါပေမဲ့ဆက်ဆက်မောမှာရောက်လာတဲ့ခါမှာကိုတယောက်တည်းအတွက်မဟုတ်တော့ဘူးကိုနဲ့တူလက်တွဲလုံးနေတဲ့သူတွေဘယ်လိုဝင်ဝင်ရအောင်လုံရပြီးမလဲဆိုတယ်လေကူညီချင်တဲ့စိတ်တွေပြောင်းလဲလာတယ်ညီလေးပေးချင်တဲ့စိတ်တွေပြောင်းလဲလာတယ်ညီလေးဩထမှန်ပြီးတော့ကိုကြီးဆိုလို့ရှိရင်ပေါ့နော်ဒီဆက်ဆက်မောစီးပွားရေးကိုလုပ်တော့ခုနညီမလေးပြောသလိုပဲအခက်ခဲရှိလာတဲ့ခဲခုကျွန်တော်တလောက်ကိုတန်းကြော်ရနေတဲ့သူတွေအခက်ခဲရှိလာလို့မြင်ရှိပါတယ်ခင်ဗျကျွန်တော်တို့ဒါညီကိုမောင်တမ3ယောက်လောက်ကစားတော့ဆိုလို့ရှိရင်အာမြန်မာစာတွေဆိုလဲဒါမရှိသလောက်ပဲဒါအများကြီးပေါ့နော်ဒီအောင်မြင်မှုတွေဆိုရင်ထိုင်းနေရှိတယ်ကိုနဲ့အနီးကပ်ဆိုလို့ရှိရင်အောင်မြင်မှုတွေကိုလက်ညှိုးထိုးပြမယ်ဆိုရင်ဒါအဲ့ချိန်တော့ပါပေါ့နော်နည်းသေးတယ်ဟောမြန်မာပြည်သားတွေအောင်မြင်တယ်ဆိုရင်မြန်မာပြည်ကိုထိုးပြနေရတတ်ပုံပဲရှိတယ်အဲ့တော့ကဒါပေမဲ့ကိုယ့်ရဲ့ဒီစက်စက်မော်စီးပွားရေးမှာတကယ်အောင်မြင်လို့ရတယ်ဆိုတာကိုအဲ့ဒီနေရာယုံယုံကြည်ကြည်နဲ့ကိုယ့်ရဲ့အတွေးခေါ်တွေကိုအရင်ဆုံးပြမယ်ပြီးတော့ပထမအဦးဆုံးကိုယ်ကိုယ်တိုင်အောင်အောင်မြင်မြင်နဲ့ဒီစီးပွားရေးကိုအဖွဲ့အစည်းတွေအောင်အောင်မြင်မြင်နဲ့ဖြစ်အောင်ဒါလက်တွေ့ကြကြကိုကြီးတို့လှုံ့ဆော်ခဲ့တဲ့အတွက်ကိုကြီးတို့ပြောင်းလဲမှုကိုလက်တွေ့ပြမယ်ဆိုတာပြောင်းလဲမှုကိုမယုံကြည်တဲ့လူတွေအတွက်တကယ်ပြောင်းလဲအောင်လုပ်နိုင်တယ်ဆိုတဲ့အတွေးကိုကျွန်တော်မှရှိခဲ့တယ်ခင်ဗျာ။ဩတချို့လူတွေမယုံဘူးဒီအလုပ်ကမကောင်းဘူးလို့ထင်ကြတယ်ဒါပေမဲ့ကျွန်တော်တို့ကတကယ်ကောင်းတယ်ဆိုတာကိုတို့မောင်နှမတုံရတာကိုကြီးဆမ်းမရောညီလေးမင်းကျော်ရောမဆူလိုက်ဝင်ရောပထမအဦးဆုံးတော့ပြောင်းလဲလို့ရတယ်ဆိုတဲ့ဘောကပြောင်းလဲလို့ရတယ်ဆိုတာကိုဒါလုံနိုင်ခဲ့တာဖြစ်တယ်အဲ့တော့လူတွေဘာဖြစ်လို့ကိုဆမ်းမင်းပါတီပြောင်းလဲပေးနိုင်ဆိုလူတွေရဲ့ဘဝတွေကိုပြောင်းလဲပေးနိုင်အောင်ကျွန်တော်တို့လှုပ်ပေးနိုင်တဲ့အရေးချင်းတွေစီလာတယ်ခင်ဗျပြောင်းလဲလာတယ်ဟုတ်ကဲ့ပါဟိုနော်တကယ်အရန်ဟိုမှာကြည်ကြက်ခံထားတဲ့ယုံကြည်မှုတစ်ခုတိဆောက်ခဲ့တာဖြစ်ပါတယ်ခင်ဗျနော်ဟုတ်ပါတယ်ဟုတ်ပါတယ်ညီလေးနောက်ပြီးလို့ရှိလို့ရှိရင်ဒီဆက်ဆက်မော်စီးပွားရေးမှာတကယ်ကိုအောင်မြင်မှုတွေကိုလုပ်ပြပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ပြီးတော့ဆီရမှာနောက်ထပ်နောက်ထပ်လာတဲ့သူတွေကိုငါတို့ကအောင်မြင်မှုတွေကိုတကယ်ပေးနိုင်တဲ့ခေါင်းဆောင်တွေအောင်မြင်မှုတကယ်ပေးနိုင်တဲ့အောင်မြင်သူတွေပြည့်အောင်လုပ်မယ်ဆိုတဲ့တကယ်ကိုဒီအတွေးခေါ်တွေကကိုယ်ဆမ်းမင်းမှာအများကြီးပြောင်းလဲလာပါတယ်ခင်ဗျ။အိုးဟုတ်ကဲ့ပါပထမဦးဆုံးအနေနဲ့ကျွန်တော်ပြောချင်တာအရန်ကျေးဇူးတင်ပါတယ်လို့ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့ရှင်းဒီလိုမျိုးယုံကြည်မှုနဲ့တိဆောက်ပြောင်းလဲမပြခဲ့ဘူးဆိုရင်ကျွန်တော်တို့ဆိုတာရှိလာပါမလားမြတ်
ม่ชิลานะอูเนาะอารมณ์นี่เนี่ยถ้าเจ้าอย่างกูมาเจซูติมาเลยโลเปล่าจิมาเลยครับเนาะอคูဆိုလို့ရှိရင် with 2มาอย่างเนี่ยมากั่นก้าวมาเลย with 1มาဆိုလို့ရှိရင်เนาะปฐมาฉิ่งหนองอ่ะเนาะถ้าตะเกยโซ่ๆมองมาออมเย็นมุพัสสิอินคันฤยาเลยสร้าโหเราพวกเราก็ส่องเนี่ยลบยาแค่บีๆลูกนี่ตลอดแม้ๆดีลุจิอ่ะตะเกยออมเย็นบ่มะล่ะพัสสิอินคันสร้าตะเกยซี้บ่มะล่ะถ้าဆိုရင်เราพวกเราก็ส่อง3ยောက်ได้อะเพียงเรานอกแท้ๆอภเษสีได้อะหมายยะไดมอนเนี่ยตะเกยพัสสิอินคันยาเลยสร้าโหลบยาနိုင်น่ะยုံล่ะครับเนี่ยตะเกยพัสสิอินคันยาล่ะครับเนี่ยทีนี้เราดีกองส่องนี่ก็ลงหาพัสสิอินคันยาเราลบยาปี้ๆนอกไปมาวิปดูมายုံๆจิจิเนี่ยแหละลงได้ตัวนี้โหที่พัสสิอินคันตะเกยยาเอาลงลงยาเลยสร้าโหกุญีเป้โบเรามวยพ้าล่ะล่ะဖြစ်တယ်ครับโอ้โอ้โหเนาะ MC เนี่ยจ้าได้ย่าตาจะเต็งตรงเปียงๆถ่าตัวราเว้ยโอเคป่ะอะคูโลမျိုးเนาะอย่างกูมาជីเจ็ดคันน่ะแหละไส้แตမျိုးชิโลแหละอะคูโลမျိုးออมเหมือนพวกជីជីมาม้าโหย่าชิเด้อสร้าโหจนเรายิบัดทํามาเมียนมิบาเด้อครับเนี่ยเนาะ Web 2มาจนเราปฐมา Web 1โหลออมเหมือนพัสสิงคันย่าชินเลยเล่นๆถองจิบ่าวจนเรายงจีเด้อ Web 2มาอาลองแห่ออมเหมือนตัวที่ก้าวส่องตรงย่าสิเปลี่ยนเนี่ยตะแกเล็กตัวขอตามมาบ่าครับเนี่ยโอ้ได้บ่สิเนี่ยมั้ยล่ะဒါဆိုရင်တကယ်ကိုကျွန်တော်တို့2024 2025မှာဆက်ဆက်မော် 2024 2025မှာဒိုင်းမွန်ဖြစ်ချင်တဲ့လူတလောက်ကိုအနည်းဆုံး300ရတဲ့လူအများကြီးမွေးထုတ်ပေးမယ်ဆိုတော့ကျွန်တော်တို့ဂရုပြုတယ်ခင်ဗျ။အိုးအဲ့တော့ကျွန်တော်ရဲ့စိတ်ဆန္ဒကတော့ဒီ Web 2မှာကျွန်တော်အနေနဲ့ကိုကိုတိုင်အောင်မြင်ပြီးတဲ့ပြင်ကိုလူအများကိုအောင်မြင်ဆက်ဆက်မော်အောင်မြင်သူတွေတစ်ထဲလောက်နဲ့ဝေထုတ်ပေးတယ်ဆိုတာကိုကျွန်တော်အနေနဲ့ဒီနေ့ကစပြီးတော့အောင်မြင်ချင်တဲ့သူတွေအကုန်လုံးကိုလက်တွဲပြီးတော့ပင်ပင်ပန်းပန်းနဲ့ပြန်စ조사ပါအောင်မယ်ခင်ဗျ။အိုးအကျွန်တော်ရဲ့စိတ်ဆုံးပြပေးဆက်မှုပဲခင်ဗျဆက်ဆက်မော်မှာဟုတ်ကဲ့ပါအရန်ကမှဒါဖက်စင်ခန်းဝင်ဝေးကိုနားနေလို့ရတယ်ခင်ဗျ။ဒါပေမဲ့အားလုံးအနေနဲ့အခုလိုမျိုးကိုလိုမျိုးရီမန်းချက်ချင်းတူတဲ့သူတွေလက်တွဲခေါ်ဖို့အတွက်ဒီလိုမျိုးရီမန်းချက်ရှိတာအရန်မှမမော်မြတ်ဘူးလားခင်ဗျ။ဟုတ်ကဲ့ပါဒါကြောင့်အရန်ကမှကျေးဇူးတင်တဲ့ကြောင်းပြောချင်ပါတယ်ဒါဆိုရင်နောက်ထပ်မိကွန်တစ်ခုကတော့လီတာကြီးကိုကိုမင်းကျော်ဝယ်ဖြစ်ပါတယ်ခင်ဗျာနော်အဲအားလုံးနေနဲ့လီတာကြီးကိုမင်းကျော်ကကိုမင်းကျော်မေးမဲ့မိကွန်ကတော့ကျွန်တော်ဖတ်ပြီးကျွန်တော်အရန်ရင်ခေါ်ပါတယ်ဟုတ်ကဲ့ပါမိကွန်ကကြတော့ကျွန်တော်တို့အာဒီဝစ်ဆောင်မှာပေါ့နော်ကျွန်တော်တို့ဒီဝစ်ဆောင်မှာဘာကြောင့်ကျွန်တော်တို့အစွမ်းကောင်စူးစမ်းတင်လဲဟုတ်ကဲ့ပါဝေဆောင်သူမေးတာမေခွန်းအစေကြီးပဲနော်ကျွန်တော်တမနစ်မကားဖြေရမယ်ထင်တယ်နော်တမနစ်အဲ့ဆိုကျွန်တော်တမနစ်ပဲပြောမယ်နော်ဟုတ်ကဲ့ပါဝေဆောင်မှာမိတ်ဆွေတို့မိတ်ဆွေတို့ဆက်ဆက်မော်ကွန်မဏီကိုသိလားမိတ်တယ်မိတ်ဆွေတို့ဆက်ဆက်မော်ကွန်မဏီကိုရှင်းလားသိတယ်တကယ်တကယ်ချစ်တယ်နော်တကယ်ချစ်မှရမှာတကယ်ချစ်မှပဲကျွန်တော်ပြောမှာတကယ်ချစ်လားတဲ့တကယ်ချစ်လားမိတ်ဆွေတို့မိတ်ဆွေတို့ရည်စားထားဘူးလားအမရန်ပြေနော်မိတ်ဆွေတို့ဒီလိုမျိုးခုနချစ်တယ်ကိုကျွန်တော်စကားခံပြီးတော့နောက်အနောက်မှာကျွန်တော်နည်းနည်းပြန်နောက်ဆုံးမယ်မိတ်ဆွေတို့မချစ်ခင်မှာမိတ်ဆွေတို့အရင်ကြိုက်တယ်ဟုတ်မဟုတ်အခုကကိုရည်စားတရားကိုကိုကြိုက်ပြီးကိုမချစ်လို့စိတ်ရရလားမရဘူးတချို့ကကြိုက်ပဲကြိုက်တာမချစ်ဘူးတွေ့ဘူးလားမတွေ့ဘူးကိုကိုတော်ဖြစ်ဘူးလားဖြစ်ဘူးဟမ်ကြိုက်ပဲကြိုက်တယ်မချစ်ဘူးဟုတ်ပါတယ်ဒါကကျွန်တော်ဟိုနေ့ပြောတာမဟုတ်ဘူးဒါတကယ်အဖြစ်မှန်နဲ့ကျွန်တော်တွေ့ရတာဆက်ဆက်မောမှာချုပ်ကတော့ကြိုက်တယ်ယာဒူးစင်းနေဝင်းဝေးကြီးကြီးရတဲ့လူတွေကောင်းဆောင်တယ်ဆိုရင်ကြိုက်တယ်မကြိုက်လားကြိုက်တယ်ဝင်းဝေးကိုကြိုက်တယ်ဆက်ဆက်မောကပေးတဲ့ဝင်းဝေးကိုကြိုက်တယ်ဒါပေမဲ့ဆက်ဆက်မောကိုမချစ်ဘူးမချစ်ဘဲနဲ့တော့ရမလားမရဘူးမချစ်ဘဲနဲ့တော့ခလေးမွေးလို့မရမဟုတ်လားဆက်ဆက်မောမှာကိုချစ်လို့စိတ်ကိုမွေးရလားမွေးရပါဘူးဆက်ဆက်မောချွဲကိုပြောတာမလားမမောလားမမောလားဒ
ดามาโกตเกชิมาโกตเกมวยมาดิเบอะคเลเรมวยมาจารอโดอะมีเรมิเรยามามีเรมิเรยาจารอโดซะซะมอวินวยจารอโดโลจิงกะลาจารอโดยามะจารอโดโตยะละมะมวยอูละมวยละมะมวยละมะติลาระวะรอเปยเปยเลยมะจะเปล่ามาล่ะไม่สวยรู้ไม่สวยรู้สัสโมยุ่งจีเลยสวยไม่สวยรู้ชิปเปเลยสวยไม่สวยรู้ยากูยากเลยลงว่ามันเลวแต่กูไม่สวยรู้ดีเนี่ยสวยไม่สวยรู้แกงกางบีมาพี่รู้จะนอนเยอะแยะเลยไม่สวยรู้จะนอนอุปมาเลยจะคุยไปไหมမဲဆရိုဒီနေရာမှာစုံပြရရမယ့်အခမ်းရောက်ပြီဒီနေ့မှာမဲဆရိုစုံပြတာမှန်သွားလို့စဉ်တသက်မဲဆွေချမ်းသာပြီဒီနေ့မှာမစုံပြသေးဘူးဝက်ဆောင်မှာလည်းမစုံပြသေးဘူးကောင်းစော်တွေနဲ့လက်တော်မှာမစုံပြသေးဘူးလာနားထောင်ကြည့်အောင်မဲဆိုလို့စစ်ရင်တော့ကို့အပင်ကမကြီးပဲနဲ့စေမှာမဟုတ်လားမဟုတ်ပါဘူးမဆွေတို့မဆွေတို့နည်းနည်းလေးဘယ်လေးနည်းနည်းလေးပြောပြပေးမယ်လူတယောက်ရှိတယ်မဆွေတို့အဲ့ဒီလူတယောက်မှာသဲကံတရားမှာလမ်းဆောက်ပြီးတော့လမ်းမှာပြီးတော့အဲ့ဒါမှာကိုယ်ကပြီးတော့အဲ့သဲကံတရားမှာလမ်းမှာပြီးတော့လိုက်ဆောက်နေတာဒါပေမဲ့သူလမ်းဆောက်ဆောက်ဆောက်ပါရဲ့တယ်များတော့သူ့မှာအာအင်လည်းမရှိအာအင်နည်းနည်းပဲကျန်တော့တယ်အဲ့ဒီအာအေးနည်းနည်းလေးကသူ့မှာရေလည်းမရှိအစားအစာလည်းမရှိဒါပေမဲ့သူလမ်းဆောက်တော့သူကရေမချက်ကြီးကြီးထားတာပေါ့တော့ရေများတွေ့လို့စဉ်တော့ငါအဝတ်တောက်လိုက်မယ်နော်ဒါပေမဲ့အပသူအပသွားသွားသွားရင်သူမန်းသားတယ်လို့မျိုးဖြစ်လာတယ်တဲဆုပ်လေးတစ်လုံးသူတွေ့တယ်ဒါပေမဲ့ရေများစိမလားပေါ့နော်အဲ့ဒါသူကသွားတယ်အဲ့ဒီတဲဆုပ်ထဲမှာသွားတာတဲဆုပ်ထဲမှာသွားတော့ဘာမှမတွေ့ဘူးไอ้เตซอยောက်တော့ရေဘူးလေးတဘူးတွေ့တာအာရေဘူးလေးမတွေ့ခင်မှာတောက်ကင်လေးတောက်ကင်လေးအရင်တွေ့တာအဲ့ဒီတောက်ကင်လေးကသူသွားပြီးတော့တုံကြည့်တယ်ရေမထွက်ဘူးသူစီးတဲ့အားနဲ့နည်းနည်းပဲကျွန်တော်တက်ခုနအားမပြတော့ငါဒီနေရာမှာပဲသေရတော့မယ်တခါတလေကြာရင်ကျွန်တော်တို့ဘဝလည်းအဲ့တူတူပဲငါဘယ်လိုမျိုးအောင်မင်းမလဲတခါလေကြာရင်နေမကောင်းလို့စဉ်ပိုဆိုးဆေးဘာဘူးပဲစမစီးပိုဆိုးငါမြတ်ဒီကောင်နေမကောင်းလို့စငါသေရတော့မလားမသိဘူးဟေးလူကြီးတွေပြောဘူးတဲ့နော်သူတို့ပြောတာအမှန်နော်သူတို့အသက်ကြီးတာတော့သူတို့ပစ္စမစာအများကြီးမရှိတော့သူတို့အားငယ်တယ်လေငါဒီတစ်ခါဆေးရုံမတက်နိုင်ငါသေမလားမသိဘူးအဲ့ဒါနဲ့သူကအဲ့လိုမျိုးတော့ပြီးသူအဲ့ဒါမှအိချတော့သူကဘေးနားမှာရေဘူးလေးတပူသူတွေ့တယ်ရေဘူးရေသန့်ဘူးလေးတပူတွေ့တယ်အဲ့ရေသန့်ဘူးနားနဲ့နားရောက်တော့အဲ့မှာသူဘူးကိုဖွင့်လိုက်တာဖွင့်လိုက်တော့သူရေသံဘူးရဲ့အောက်မှာစာရွက်တရွက်ရှိတယ်အဲ့ဒီစာရွက်တရွက်ကရေးထားတာအဲ့ဒီရေသံဘူးကရေကိုအဲ့ဒီတုတ်ကင်ထဲကိုပြန်ထည့်ရမယ်အဲ့တုတ်ကင်ထဲထည့်ရမယ်ထည့်ပြီးလို့စဉ်ဒီလိုမျိုးထည့်လို့စဉ်နိုင်လို့စဉ်ရေထွက်မယ်ဒါပေမဲ့အဲ့ဒီစာဖတ်တဲ့ခါကျတော့သူဆုံးဖြတ်ရမယ်သူထည့်လိုက်လို့တကယ်ရေမထွက်လာဘူးဆိုရင်ဒီတသက်နောက်ဆုံးဒီတစ်ခါနောက်ဆုံးရေသူတွေ့ရပဲဟုတ်လားနောက်ဆုံးပဲဒါပေမဲ့သူမသားရတော့အဲ့ဒါနဲ့သူထဲဖို့ဆုံးဖြတ်လိုက်တယ်သူထဲလိုက်တယ်ရူတော့ကင်းနေမှာအဲ့ဒါနဲ့သူဂွန်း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 လောက်တယ်စုလဲတောင်းတယ်တခါတလေကြလဲစေးပက်ဆက်မစီလဲစေးချဲထွေးမစုတောင်းလားစုတောင်းကြတယ်ဒီပါပေါ့မယ်ဒီပါပေါ့မယ်ဘာလို့ချဲထွေးလဲလက်မတောင်းနဲ့ဟုတ်တော့အဲ့ဒါနဲ့ရေကထွက်လာတယ်အဲ့ထွက်လာတဲ့ရေကိုသူတောက်လိုက်တယ်သူတောက်လိုက်တဲ့ခါကျတော့အဲ့ဒါမှသူကဟိုနေအာအေးစစ်သူတောက်လိုက်တဲ့ခါကျတော့အဲ့ဒါမှတဲထဲမှာသူပြန်ကြည့်တော့မြေပုံလေးသူပြန်တွေ့တော့အော်ဆိုသူလမ်းပြန်တယ်အဲ့ဒါမှအဲ့ဒီရေဘူးကသူပြန်ဖောက်ပြီးလို့စိအဲ့ဒီရေဘူးထဲမှာရေပြန်ထည့်ပေးတဲ့အဲ့ဒီရေဘူးထဲမှာရေပြန်ထည့်ပေးခုနထွက်တဲ့ရေကိုသူပြန်ထည့်ပေးတယ်ပြီးလို့စိသူပြန်သွားတယ်အဲ့ဒါမှသူရေထားတဲ့စာတကြောင်စိတယ်ငါကိုယုံတဲ့ငါအရင်ထဲကြည့်ပြီးရေတကယ်ထွက်တယ်
ูสองเท่าเลยแต่แกลบยาเย็บถอยดูมือว่ามันตายบุน่ารู้เลยตัวลูกสิยี่ตัวตะเกียบตีชาสายได้เลยกางกูยาวเลยงาตะเกียบสังเกตบีบียี่ตะเกียบถอยเลยไม่สะดวกไม่สะดวกอย่าจะด่าไม่สะดวกอะคู่มาสุยินจนเราก้าวส่งได้มายถาตัวเนี่ยลาได้ไม่สะดวกไอ้ยถาตัวอาศัยมาก้าวส่งได้สิได้ไม่สะดวกไม่สะดวกจนเราตั้วแม้เวทดูมาไม่สะดวกถามหมดแต่ปีละสิเวทดูลาซอโลสิไม่สะดวกนับท่านเนซะไม่สะดวกอย่ามาติชาเลยนัสกาเมเสียสิเดบานัสเลยสรอะกูเลสิไม่เสดอยาณีเดบวากานอกพัดนัสก้องละเมคะเมียไม่เสดอโลชินาดีเดมาอะกอสิบีก้องซองเดเลยะทาเนต้วยขอบีเมเสดอตามละมะตามละตามเลยตายเมเสดอนัสยาเมงึกขาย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 สิเดเล็กขายยาเมไม่สวยดูแลนะซ่าเล่ายามะเออจนเราก้าวส่งแล้วไม่สวยดูโลမျိုးนะซ่าเล่าว่าอศีติขึ้นมาพี่ครับโอเคป่ะตะมินิปิดซะพี่น้องอป้ายมาจนเราเปลี่ยนส่งจ้ะเว้โอเคป่ะเนาะวิสโซมาอารมณ์นี่เนี่ยเตชาราดูกว่าတော့มันกันเนี่ยชิชิเมตตาไม่ရှိเว้ยนะมันกันเนี่ยชิตอไม่รู้เนี่ยป่ะဟုတ်ล่ะครับအတူယုံနေရှိနေတယ်ဆိုရင်တော့အမှန်ကန်ချစ်ဖို့လိုအပ်ပါတယ်ကိုဒီနေ့ကိုရှာဖွေတွေးရှိထားတဲ့ကိုရဲ့လက်တော်ဘဝကိုဘဝအတွက်မှန်ကန်တဲ့လက်တော်ဘဝဖြစ်ပါတယ်ဟုတ်တယ်မလားခင်ဗျာဟုတ်ပါတယ်โอเคเนาะကိုရဲ့ရှိမှလက်တွေလောက်ပြပြီးပြီးကိုကိုတိုင်လည်းလက်တွေယုံကြည်စွာနဲ့လိတ်လို့ဖို့လိုအပ်ပါတယ်ဒါကတော့ကျွန်တော်တူချောင်းနေနဲ့ရရှိလိုက်တဲ့ချက်လေးပဲဖြစ်ပါတယ်ခင်ဗျာเนาะဒီနေ့နေစပြီးတော့စစ်မှန်တဲ့ချစ်တင်နဲ့လောက်မလားဟုတ်ပါတယ်ပေးလို့ရမလားစစ်မှန်တဲ့ချစ်တင်တဲ့ချင်းတော့စစ်မှန်တဲ့ချစ်တွေပြန်ပြီးတော့ရမှာဖြစ်ပါတယ်။โอเคဟုတ်ကဲ့ပါဒါဆိုရင်နောက်ထပ်เนาะဒါကတော့လီတိုင်းမဆူလဲဝင်အကိုမေးပေးမယ်မေးခွန်းပဲဖြစ်ပါတယ်။အဲ့ဒါတော့ဘာလဲဆိုတော့ကျွန်တော်တို့ဒီစီးပွားမှာကျွန်တော်တို့စတင်တဲ့အချိန်မှာပေါ့เนาะအခုထိဘယ်လိုမျိုးအမှားတွေကိုကျွန်တော်တို့ဘယ်လိုမျိုးအတွေ့အကြုံပြန်လည်ပြီးတော့ကျွန်တော်တို့ပြဿနာဖြေရှင်းတဲ့အချိန်မှာပြန်လည်ပြီးတော့တုံးချခဲ့လဲဆိုတာကိုအနိုင်ငယ်ပြန်ပြီးတော့ဖြေပေးပါခင်ဗျာ။โอเคလူတိုင်းမှာအမှားဆိုတာရှိတယ်လက်ခံလာချက်မွေးဖွားလာတဲ့အချိန်တွေကလမ်းမှားပြီးခြောက်ခဲ့တဲ့သူတွေမရှိဘူးလားရှိပါတယ်ရှိပါတယ်เนาะအဲ့တော့ဘေးရာမှာပဲမဆိုမှားခဲ့တယ်အောင်မြင်တဲ့နေရာမှာသွားတဲ့အခါဆိုလဲထို့နည်းတူစွာပဲမှားတဲ့လမ်းတွေခြောက်ခဲ့တာတွေရှိခဲ့မှာပဲမသလဲဆိုရင်လဲရှိခဲ့တယ်ဒါပေမဲ့မသလဲအရန်ကန်ကောင်းတယ်အဲ့လိုမှားတဲ့လမ်းတွေကိုခြောက်တဲ့အခါတိုင်းမှာမသလဲရဲ့နဘေးမှာမသလဲကိုထောက်ပြပေးမဲ့သူတင်ပြပေးမဲ့သူလမ်းပြပေးမဲ့သူပေါ့နော်အဲသူရှိတယ်အဲ့ဒါကြတော့မဆိုင်တို့အနောက်ကနေပြီးတော့အမြဲတမ်းနေပြီးတဲ့အကျန်နတ်ထဖုံပန်းထထင်ပဲဖြစ်ပါလေရှင်ဒါမဆိုင်ရန်ကန်ကောင်းတဲ့အချက်သေးချာတယ်ဒီလိုမျိုးမဆိုင်လမ်းမှားတဲ့အချိန်တိုင်းမှာလမ်းတက်ပေးတဲ့သူမရှိရင်မဆိုင်ဒီနေ့လမ်းမှန်အောင်မြင်တဲ့သူတယောက်ဖြစ်လာမှာလုံးဝမဖြစ်နိုင်ဘူးเนาะမယုံလဲမယုံကြည့်ဘူးအဲ့ဒီမှာပဲနောက်ထပ်လမ်းမှားတဲ့နေရာမှာစိတ်တက်မကြဘူးလားကြပါလားလမ်းမှားတဲ့နေရာရောက်တဲ့ခါကျရင်ကိုဖြစ်ချင်တာဒီမဖြစ်ရတဲ့ခါကိုလိုချင်တာဒီမရတဲ့ခါကြလို့ရှင်ဘာလို့ဒီလိုဖြစ်ရတာလဲကို့အမှားကိုလည်းချက်ချင်းမသိနိုင်ဘူးဟုတ်တယ်เนาะအဲ့လိုမျိုးဖြစ်တဲ့အခါတိုင်းမစလိုက်တို့ကိုအမြဲတမ်းအားပေးတယ်လုံနိုင်တယ်ဘာမှမဖြစ်ဘူးလူတိုင်းမှားတတ်ကြတာပဲဒီနေ့အောင်မြင်သွားတဲ့သူတွေဟာအမှားကိုမကြုံဘူးတဲ့သူတွေမဟုတ်ဘူးမှားတဲ့နေရာကိုသင်ငန်းစာပြန်ယူတတ်တဲ့သူတွေဖြစ်တယ်ဆိုပြီးတော့အမြဲတမ်းနောက်ကနေနှွေးနှွေးထွေးထွေးနဲ့သင်ပြနေတယ်မစလိုက်တို့ရဲ့အထက်ခေါင်းဆောင်မဲလုစ်နော်မဲလုစ်လဲဒါမစလိုက်ရဲ့နဘေးနားမှာအမြဲတမ်းအဲ့လိုမျိုးပြောပြပေးတဲ့သူရှိတယ်ဒါကတော့မိတ်ဆွေတို့ပြန်မေးကြည့်ပါကိုဒီနေ့အောင်မြင်လာတဲ့အနေအထားတစ်ခုမှာဆက်ဆက်စမောရုံးကိုရောက်လာတာကအစကိုကိုရှိတ်ဆက်ပေးတဲ့သူမရှိဘဲနဲ့ကိုအကုန်သွားတက်လာကိုအကုန်လုံးတက်လာဖွိုင်းပွဲပဲနေရာမှာသွားတာလဲဒါဆက်ဆက်ပွဲပဲနေရာသွားတာလဲခန်းပွဲဘလို့သွားတာလဲဆက်ဆက်စမောရုံးဘလို့သွားတာလဲလမ်းပြပေးပြောပြပေးတဲ့သူမရှိဘဲနဲ့ကိုသွားတက်ပါမလားမတော်တတ်ဘူးဒါတွေဟာကိုကိုအောင်မြင်တဲ့လမ်းကြောင်းတစ်ခုကိုသွားဖို့အတွက်ရှိတ်ဆက်ပေးနေပြီးသားဖြစ်တယ်။
เอ้ยมาโกโกโกนอกแท้ตะเส้นอนิเนี่ยเปลี่ยนเมียมากะตุนยากะโกโกฉိတ်ซับไปดโลเบ้โกฆะยอโกเยดาวไลน์นี่โกนอกมาไล่ลาได้ตูเรโกเปลี่ยนปี้ฉိတ်ซับไปล่ะโกฆะยอแลนปะผิดดล่ะเนาะดีโลမျိုးเลยเปลี่ยนปี้တော့เมียจีโลยะดิเนี่ยมามะดไลน์กะเปลี่ยนปี้เมียจีเดมะดไลน์หมาเกเรอะอย่าดิบาดิเลยสุโลชิงมะดไลน์หานี้สนิทโกအများကြီးအသုံးချမတတ်ခဲ့ဘူးဒါဒီနေ့ဒီနေရာမှာတခါတည်းဝင်ခံကျင်တာအဲ့ဒါဘာလဲဆိုတော့မက်ဂိုင်တို့ရဲ့အထက်မှာ upline နေအစင်းစင်းရှိတယ်နော် upline နေအစင်းစင်းရှိတဲ့နေရာမှာ upline ကတချို့ upline ဟာဆိုလို့ရှိရင်မက်ဂိုင်တို့စပိန်နဲ့တူတဲ့ upline ရှိတယ်တချို့ upline ဟာဆိုလို့ရှိရင်ဆိုင်ကယ်နဲ့တူတဲ့ upline ရှိတယ်တချို့ဟာဆိုလို့ရှိရင်မော်တော်ကားနဲ့တူတဲ့ upline ရှိတယ်အဲတချို့ကလေရင်ပြန်နဲ့တူတယ် upline ရှိတယ်ဘယ်လို upline မျိုးပဲဖြစ်နေပါစေကိုကိုရှစ်တောင်းနဲ့သွားစရာမလိုဘဲနဲ့မြန်မြန်သွားလို့ရတဲ့ upline တွေပဲမဟုတ်ဘူးလားဟုတ်ပြီအဲ့တော့တချို့ကနားမလည်ဘူးအဲ့ဒီအပိုင်းကိုနားမလည်တဲ့ခါကျတော့ဘယ်လိုလုပ်လဲဆိုတော့လေရင်ပြန်နဲ့တူတဲ့ upline နဲ့ပဲအလုပ်လုပ်ရှင်တယ်လေရင်ပြန်နဲ့တူတဲ့ upline မဟုတ်မြန်မြန်နဲ့ဝေးဝေးခေါ်သွားနိုင်မဲ့ upline နဲ့ပဲအလုပ်လုပ်ရှင်တယ်ဘိုင်းနဲ့တူတဲ့ upline နေနဲ့လုံးမလို့ရှင်ဦးစိုင်ကန်နဲ့တူတဲ့ upline နေနဲ့လုံးမလို့ရှင်ဦးအာကားနဲ့တူတဲ့ upline နေနဲ့လုံးမလို့ရှင်ဦးအဲလိုမျိုးဖြစ်တဲ့အခါမှာမလည်မေးကြည့်မယ်ဒီနားကနေဟိုဘက်ကိုသွားမယ်လေရင်မြန်နဲ့သွားလို့ရလားမရဘူးဟမ်ဒီနေရာကနေဘန်ပေါ်ကိုပြန်မယ်လေရင်မြန်နဲ့သွားလို့ရလားမရဘူးအဲ့တော့အမားတို့ကဒီနေရာမှာ upline နေရဆိုလို့ရှင်ကိုကိုအမြဲတမ်းကိုကိုခေါ်ဆောင်သွားတယ်ဘယ်နေရာလေးကိုခေါ်ဆောင်သွားတယ်ဟိုနေရာလေးကိုခေါ်ဆောင်သွားတယ်ဒီသဘောတရားကိုနားမလည်တဲ့အခါမှာတယောက်ထဲနဲ့ပဲငါအလုံးလုံးမယ်ဘာလို့လဲအဲ့ဒီတယောက်ကအာငါ့ကိုရှီးကျူးတယ်ဒီတယောက်ကတော့ငါ့ကိုအမြဲတမ်းမြှောက်ပင့်ပြီးတော့ပြောတယ်ဒီတယောက်ကတော့ငါ့ကိုအာဘယ်လိုပြောမလဲမုန်းပိုးပေးတယ်အဲဒီတယောက်ကငါ့ကိုတွေ့တိုင်းအမြဲတမ်းဘယ်လိုပြောမလဲလှတယ်နော်ချောတယ်နော်ဆိုပြီးတော့ပြောတယ်ဒါပေမဲ့တခြား upline နေရာကြတော့ဟေးนี่มันบรอยาดูဖြစ်နေတာတနှစ်ကျော်ပြီเนาะအဲကိုရသူဖြစ်နေတာ3နှစ်ရှိပြီเนาะအဲဘာလို့လဲကိုကိုကိုပြန်စစ်စေးမင်းရဲ့အားနေချက်ကဘာဖြစ်တယ်လို့ထောက်ပြရင်ငါလည်းလုံနေတာပဲလေငါလည်းလုံနေတာပဲလေကြိုက်လားမကြိုက်ဘူးဟုတ်တယ်မလားအဲ့လိုမျိုးအများကြီးပြောတတ်ကြတယ်ဟုတ်တယ်မလားလုံနေတယ်လုံနေရင်ရလက်ရရမှာပေါ့ဟုတ်လားအေးအဲ့တော့တို့နီးစနစ်ပူပေါင်းပူပေါင်းတာပဲလေရုံသွားတာပဲတင်နန်းသွားတာပဲဒါပေမဲ့ဆောဆောလုံးကမေ့နေတယ်ကိုယ့်ရဲ့အထက်မှာ upline အစင်းစင်းကြည့်တယ်စပိန်နဲ့တူတဲ့ upline ကိုလည်းအသုံးမချအောင်နော်ကိုကိုဘယ်နေရာလေးပဲဖြစ်ဖြစ်အမြဲတမ်းအဝေးကြီးမှမရှိနေဘူးဟိုးထက်ကခေါင်းဆောင်ဟိုးထက်ကမြေပြဟာဆိုလို့ရှိရင်လေရင်ပြန်နဲ့တူတဲ့ view ဟာတွေဆွဲပေးတယ်တစ်နှစ်စာနော်ဘူဟာတွေချပေးတယ်ပလန်တွေချပေးတယ်သင်တန်းတွေပြောပြပေးတယ်နော်နီးစနစ်တွေသင်ပြပေးတယ်အတွေးခေါ်တွေသင်ပြပေးတယ်နောက်9နှစ်ပလန်တွေနောက်10နှစ်ပလန်တွေနော်သင်ပြပေးတယ်အဲ့ဒီလိုခေါင်းဆောင်တွေကကြတော့လေရင်မြန်နဲ့တူတယ်ခေါင်းဆောင်တွေဖြစ်တယ်ဟုတ်လားမော်တော်ကားနဲ့တူတဲ့ခေါင်းဆောင်တွေကကြတော့လာလိုက်ခဲ့ငါတို့အတူတူသွားမယ်လာဟောင်းမီတင်းနေစင်းမယ်သင်တန်းတွေသွားမယ်နော်ပြီးလို့ချင်းသင်တန်းဝါဟောင်းပရောဂျက်လိုမျိုးဟုတ်တယ်မလားအွန်လိုင်းနေလုံးမင်းနော်ဆိုပြီးတော့မှရှင်းရနေပြီးတော့မြန်မြန်ဆန်းဆန်းနော်တွားပြပေးတယ်လုံးပြပေးတယ် upline နေရှိတယ်ဟောမော်တော်ဆိုင်ကယ်နဲ့တူတဲ့ upline နေကြတော့ရိုးတင်တဲ့အပတ်စဉ်တွားမယ်ဟုတ်လားတင်တဲ့နေမှာဆိုလို့ရှိရင်ဘယ်နေရာမှာဘာတွေလုပ်ရမလဲဂရုထဲမှာ list အချိန်တွေဘယ်လိုတင်ရမလဲဘယ်လိုပြောရမလဲဆိုပြီးတော့အမြဲတမ်းဖုတ်ချက်ဖုတ်ချက်နဲ့အမြဲတမ်းပေါက်လာတယ်ရောက်လာတယ်အမြဲတမ်းနော်ပြီးရင်စပိန်နဲ့တူတဲ့ upline နေဆိုလို့ရှိရင်လည်းပဲကိုအမြဲတမ်းနောက်ကနေကြည့်ပေးပြီးတော့เนาะပံ့ပိုးပေးတယ်ပြောပြပေးတယ်အချိန်မရွေးဘယ်အချိန်ပဲဖြစ်ဖြစ်နောက်ကနေပြီးတော့မှချင်းရနေမသွားနိုင်သေးပေမဲ့လို့နောက်ကနေပြီးတော့ပံ့ပိုးပေးတယ်เนาะသူတို့ကမင်းလိုအပ်တဲ့အချိန်ကြလို့ရှင်ပြောချက်ချင်းဘယ်အချိန်ပဲမဆိုဖုံးဆက်လာစိတ်ဓာတ်ကြလို့ဖုံးဆက်သွားရင်တော့နားထောင်ပေးတဲ့ upline မျိုးမလိုအပ်ဘူးလားမလိုပါဘူးเนาะအခက်ခဲဖြစ်တဲ့အခါကြလို့ရှင် upline တယောက်အနေနဲ့ဟောတင်နှမ်းသွားမယ်အတူတူအဖို့ဖြစ်နေလိုက်သွားပေးတဲ့ upline မျိုးလိုအပ်ဘူးလားလိုပါတယ်လိုအပ်တယ်အဲ့တော့လိုအပ်တယ်ဆိုပေမဲ့ကိုကမတုံးဘူးအများတန်းမရှိတလို့မသိတလို့နေတယ်နော်အေးဘာဖြစ်လဲဒီ upline ဟာနှင်းနေရောပဲ तू က broad
ง้าวพร้อยดูยาเป็นมวยเท่าทานเลยตัวไดมอนด์เป็นรอยอยู่เลยมันตีวง้าวอะไรอะบ้ามาไม่โตโกยดูยาเนี่ยจานี่บีโซบีโรมาพิจารณ์เลยแต่ช่วงอัพไลน์เนี่ยสโลเชลเลยตัวเปลตีนั้นพิจารณ์จานี่บีเนาะยงเต็นนั้นเนี่ยบาดีตัวง้าวยงบังก์ไฟบวยริงง้าวบังก์รู้ตัวตับบีแคมบวยริงง้าวบังก์รู้ตัวตับบีเอสไปบวยริงง้าวบังก์รู้ตัวตับบีอัพไลน์โกเอ้มันรู้อัดจอมูโซบีโรมอเตอร์ไซค์เนี่ยดูเลยอัพไลน์เดียวเลยจิตหาเกิดเลยเนาะเอ๊ะแล้วกูว่าจีโนมิโอรีพิจิตรได้ข่าวมาส่วนกูตัวนิสเน่ดีอะไรนี่ฮะนิสเน่ดีพิจิตรนิสเน่กูส่งส่งเล่นเล่นต้องมาชาเกี่ยวเมจิเมกูยังไอ้มาไอ้ที่สบายเนี่ยสังเกตุกาดีอากงลงชีเมส่วนอากงลงตะคุมามาต้องมาเนี่ยลุบจิตหาเกิดมาละปัญจิตะขันทามาละขันทามูเนาะสบายเล่นเนี่ยตัวลุยอะไรอากาซาพิจิตรตัวลุยอะไรส่วนสบายอยู่มาต้องละต้องมาเว้ยเราไม่ต้องเลยโซโลเช่ดีเจ้าอย่างเดียวกูแต่บอกมาเป่าแค่หูนัทน์นัทส์ตรงว่าที่กูไม่ต้องเลยมาบอกมาเป่าได้หูไม่ต้องเลยกูนัทน์นัทส์เลยมาไอ้ที่ตบบอกที่อากูแต่บอกเป่าหน้าเลยรับพี่เด็กเราไม่ต้องเลยเปลี่ยนเปล่าไหมทีนี้กูยิ่งสามีชิมไหมกูยิ่งไม่เจ้าหูชิมไหมพี่เอ๋แท้ก็เขาสาวเนี่ยย้ายชีเอ้ยเจ้าสุดเลยมันเลยโน้มตัวอีตาเข็มตีตาเข็มน้ำมันเลยกินแต่บ่มาเป่าเข็งเลยก็อกุศลที่เนาะมันโยมันเย็นไปเนี่ยสิ่งนี้ไปลุเนาะถ้าก้าวเข้าสู่ในพี่เลนโน้แม่ลุดโน้เขาเดิมละอาจารย์แน่โน้ถ้าก้ามาพี่เปิ้ลพี่นมอันย้ายไปสิเลยพี่นูเลยโน้พี่เทนโน้เข้าสู่ในมาอันย้ายไปกูปั้นบุบิแต่ช่วงเข้าสู่ในมันเลยโน้ไม่หนีแก่ถ้าเรียกมันเลยโน้หนีสนิทกูตีตีจ้าจ้าเนี่ยนี่สงสงอะต้องมาชาติถ่านเนี่ยยันตูเลยแล้วทีนี้มันอะไรอารมณ์เนาะมาเจอมาเลยมองลิงยามาเลยรู้สีมาก่อมันอะไรลมโยอัพไลน์เซนเซนชิบูลาใช่ไหมมันอะไรลมโยอะต้องมาต้องเบเนเนาะเบอัพไลน์เนี่ยส่วนใส่ซูลุใส่เกาลุหูอัพไลน์ก็มาต่อลุมาตัดลุมาเต็มปลาลุสูบีรอพิธาเกเรอัพไลน์เนี่ยมีชิบูลาใช่เลยไอ้ที่อัพไลน์เนี่ยเลยเต้นนั้นเนี่ยตัวอะไรขาจะรู้เช่นโอ้งาดาวไลน์เลยดิงาอุ้มยามันรู้อัดเอาหูละสูบิเต็งเงบียงมันลาโรเลยอัพไลน์เนี่ยใช่เลยไอ้ยันทุสันเนี่ยอัพไลน์มันชีเดดูเลยหาสูรู้เช่นเลยแคมบวยรีรู้ลุตัวบีสูรู้เช่นอัพไลน์มันชีลุอัพไลน์เนี่ยซาลุเปียนตัวลุสูบิโดงูจ้าเลยอัพไลน์ยันน้ำมาชีนี่เดดูเลยจ้ารออัพไลน์เนี่ยตะขามพมุบิโออัพไลน์ยูตะขามนมเซฟูอะไรอ่ะน้องลักษณะเหมือนจ้าเลยไอ้ยันทุสันเนี่ยเนาะอะไรไม่ชี้ได้เลยดูอะไรนี่สาวเราทั่วตัวบีรอสักสมอสีบัวยี่มาโก้ไม่เสียบีอะไรเปล่าตัวเนี่ยดูเลยดิชี้ละแล้วทำมาอะไรไม่ชี้ล้อสูบีรออ่างเงยด่าดิไม่ชี้อู่ละตุ้มยาละกันดิอะไรดาวกูมาเอ็นสไปน์ป่วยโดนลมโยอะไรอ่ะนี่บีรอฮ่าแป้งสีเลวไปเลยเลยทูบีรองักเลยจ้ารออะไรไม่ชี้อู่สูบีรออ่างเงยอู่ละเอ้เออไอ้ไลน์ชินะบิดาตูเลยจ้ะรอเลยไอ้ดิอัพไลน์อ่ะง้าโอปันซี้เว่ไปดาฮอลุโลမျိုးมันหล่าโลဆိုပြီးတော့စိတ်ဆိုးတဲ့သူရှိတယ်ဟာလာအမလေးဟိုမှာတွေ့လာသူများတကပန်းစီအစ်စ်တင်ง้าโอဝယ်ပေးတာအတုအဲအဲ့လိုမျိုးစိတ်ဆိုးတဲ့သူလည်းရှိတယ်အပ်လိုက်ရောက်ဆိုးလို့ဆိုပြီးတော့ဓာတ်ပုံပဲမရရှင်နေသူကလည်းရှိသေးတယ်အင်းမင်းလည်းပြောချင်တာဒီနေ့ဒီစီးပွားရေးမှာအပ်လိုက်အစင်းစင်းဟာကိုတွေကိုအခမဲ့နော်ဘာမှပတ်စံပေးစရာမလိုပဲကိုကိုတသက်လုံးလမ်းခေါ်သွားမဲ့လမ်းပြတွေဖြစ်တယ်တရားကိုမှမဖြစ်ထားမိပါစေနဲ့မင်းလည်းလိုမျိုးမမှားစေနဲ့မင်းလည်းဒီနေ့ပြောပြပေးတဲ့အရာတွေဟာအောင်မြင်တဲ့သူတယောက်မှာအတွေ့အမှားတွေကနေအတွေ့အကြုံယူတန်းရတယ်နော်ညံကောင်းတဲ့သူတွေဟာသူများတကာရဲ့အမှားကနေကိုမမှားအောင်အတွေ့အကြုံယူတတ်ရတယ်။ဒါဆိုရင်မိษွေတို့ရဲ့အမှားတွေကိုနောက်ထပ်လူတွေကိုရောလက်ဆင့်ကမ်းပါလား။လက်ဆင့်မကမ်းမိစေနဲ့။အဲ့တော့အသင်းဖွဲ့နဲ့ပတ်သက်ပြီးတော့လည်းထို့နည်းတူစွာပဲအသင်းဖွဲ့ထဲမှာဆိုလို့ရှိရင်ကိုကနေစပြီးတော့အဖွဲ့စည်းရကူညီတာမလိုခြင်းဘူးလား။မလိုချင်ပါဘူး။အဖွဲ့စည်းရကူညီတာလိုခြင်းမလိုခြင်းပဲ။ဟုတ်တယ်နော်။เออအဖွဲ့စည်းကကူညီတာလို့ဒါပေမဲ့ကိုကရောအဲ့ဒီအဖွဲ့စည်းကိုဘာကူညီပေးပြီးလဲဒါကိုကိုပြန်မေးရမယ့်အပိုင်းเนาะဒီနေ့စပြီးတော့မင်းဆိုင်တို့ကိုရဲ့အမှားတွေကလည်းပညာသင်ယူတန်းရမယ်သ
ุมยาระกาเยมาเรกาเลยปัญญาติงอยู่ได้ยามเนาะอะแล้วมันเลยอนีปะဖြစ်တယ်ตนัสဆိုလို့ရှင်มันเลยอเมียนตင်ပြီးတယ်อเมียนပြောတယ်มันเลยဟာยังซูแก่ได้ตูเดียวဖြစ်ပါတယ်มันเลยอายี่ไล่มาแก่ได้ตูเดียวไม่เข้าปูอนีปะဆိုလို့ရှင်อเมียนพ้องเสร็จတယ်ปอเนาะฮะมันเลยอัพไลน์นี่มันเลยตะลောက်調査နေတာတော့มาพ้องเล่တော့ตะขาเล่တော့ไม่เสร็จปูเอออาเปสกาเล่တော့ไม่เปียวปูမမရရပြောပြမယ်နော်မဆုလိုက်အမလာယာဒူးတက်တဲ့လားကလေကိုကြီးစမ်းမရမဆုလိုက်ကိုဓာတ်ပုံလှုပ်ပြီးတော့ကြော်ညာတယ်သူလှုပ်တဲ့ဓာတ်ပုံမလှလို့မဆုလိုက်စိတ်ဆိုးတယ်ဟုတ်လားအဲ့လိုလှုပ်တတ်တာဘူးသူလှုပ်တဲ့ဓာတ်ပုံမလှလို့သူများဓာတ်ပုံလှလှလေးတင်ပါမယ်ဆိုမှပုံလှလှလေးသူတင်လိုက်တာပုံကဟိုးဟိုဘာမှတိမ်ပေါ်မှာလွင့်နေသလိုမျိုးတိမ်ပေါ်မှာလွင့်နေတဲ့လေငါလဲဆိုတာဖြစ်သွားရောအဲ့လိုမျိုးဖြစ်သွားအဲ့တော့အပ်လိုက်အလှဆုံးစူးစမ်းတာသူလဲအဲ့လောက်ပဲလောက်တတ်တာဟုတ်တယ်မလားအဲ့တော့ခိုင်ကြရင်စိတ်ဆိုးစရာဘာမှမလဲအခုပြန်စဉ်းစားကြည့်ငါပါရီမျက်စိဆိုးခဲ့ပါလိမ့်ပေါ့အဲ့လိုမျိုးစိတ်ဆိုးတာပြောလို့ရှိရင်ဆစောကကိုကြီးဆမင်းရဲ့အာသာချက်ဆိုလို့ရှိရင်ခြေဆုံးမှထိုင်တာမနဲ့အမြဲတမ်းပြောနေကြအဲ့ဒါဒါသဘောကျလို့ကိုကိုကိုလေအာကိုကြီးဆမင်းကမေးတယ်နောက်ကြမှထိုင်ရတော့ဇူလိုင်ဝင်အရှိမှတဆက်ဆက်ပွဲตั้วได้ดูเลยอ่ะปะสันบลาไปอ่ะเลย2500ไปอ่ะเลยมะลุเลยนูโดอ่ะ2500ไปอ่ะเนาะพัทยามาตั้วได้ဆိုတော့အဲ့ဒါဆို तू อ่ะပြောတယ်နေရောဘလောက်ပေးရလဲ2500လေဘာလို့နေရနောက်မှာကြည့်ပညာသင်ပြီးတော့ तू များတကအရှိမပညာသင်ရလားဟုတ် तू ပေးရကြာနော်ကိုယ်ပစံကူလာတာဟုတ်ဟုတ် तू ပေးရကြာနော်အဲ့လိုမျိုးเนาะအဲ့လိုမျိုးစိုးခဲ့တယ်ไอ้หลอမျိုးผิดแต่อาคาได้อาคาได้อาจารย์นั้นส่วนใหญ่มันดูแล้วมีแล้วပြောတယ်เนาะงั้นมาใส่ช่อเนาะนี่เอ๊ะอัพไลน์อ่ะบาผิดแต่ไอ้หลอမျိုးกูไม่ทวีตัดแต่เฉยมาโกกูอมีแล้วลั้นปะไปได้ลั้นหมั่นยောက်อ๋อไม่ทวีตัดผู้บาลุเลยซัสซัสสมอซีบัวยีมาลูเยดิอะมาจี้กูไม่ไหนโดอเปญมาอุคถะแล้วไม่ลุกให้ผู้ผู้นี่ยัวมาลุกให้ผู้รู้ล่ะฮะမျိုးเนี่ยมูออผิดแค่ผู้รู้ล่ะผิดแค่ผู้ผู้อะแล้วลูอมานเนี่ยမနေတက်ခဲ့ဘူးမထိန်သိမ့်တက်ခဲ့ဘူးဟုတ်တယ်မလားအဲ့တော့အမားဆိုတာရှိမှာပဲမှားဘူးကြပါပဲဒါပေမဲ့အဲ့ဒီအမားမျိုးကိုထက်ခါထက်ခါမမားမိစေနဲ့ဒီနေ့မဇ္ဇုလိုင်စီကအဲ့လိုအမားမျိုးတွေတင်ယူပြီးတော့နောက်ထပ်မမားမိစေနဲ့ဟုတ်ပြီနော်အဲ့တော့ဒီနေ့ကနေစပြီးတော့ upline စင်စင်နဲ့လုံးလုံးတက်မယ်အသင်းဖွဲ့ထဲမှာဆိုအသင်းဖွဲ့ကကူညီတာကိုငါလိုချင်ရင်ငါကနေစပြီးအသင်းဖွဲ့ကိုအရင်ကူညီမယ်ဆိုတဲ့သူတွေဆေးရเสียเสียเอ้ตีนเป้าดีเนี่ยนี่ซะพี่รองาก็นี่กุญีมาผิดเด้หอบพี่ล่ะเอ้ไอ้ห่าတော့มัสไลเนี่ยอม้าတွေก็နေပြီးတော့ยาชีเก้เด้ตีนงั้นษาတွေပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါအရင်ကျေးဇူးတင်ပါတယ်အားလုံးတော့ MC တော့နားထောင်နေဤသွားတာဟုတ်ကဲ့ပါအားလုံးနေတဲ့တေချာလာကတော့ကိုယ့်ရဲ့အိမ်မှာထိုးထားတဲ့စက်ပိန်တွေအများကြီးရှိမယ်တင်ပါတယ်เนาะဟုတ်လားဟုတ်ပါတော့ကျွန်တော်အားလုံးအနေနဲ့တစ်ခါလေကြာရင်ကိုယ့်ရဲ့ upline တွေကိုကျွန်တော်တို့ကနီနီနာရှိရင်လည်းတိုင်ပင်ဖို့အတွက်မေးကြတယ်ကျွန်တော်အထက်မှာရှိနေတဲ့เนาะယာတူကြီးကြီးရှိတဲ့သူတွေနဲ့ပဲတိုင်ပင်ကြရတယ်ဟုတ်လားခင်ဗျအဲ့ဒါမှန်လားမှားလားမှန်ပါဘူးโอเคဒါမှားရင်သိရင်ကျွန်တော်တို့ထပ်ပြီးတော့မှားအောင်မလားခင်ဗျမှန်ပါဘူးဟုတ်ကဲ့ပါဟုတ်ကဲ့ပါโอเคဒါဆိုရင်ကျွန်တော်တို့အနေနဲ့နောက်ထပ်เนาะမိကွန်းတစ်ခုထပ်မှန်ပြီးတော့ရောက်လို့လာပါပြီအဲ့ဒါကြတော့ကျွန်တော်တို့လီလာကြီးကိုဆမ်းမင်းအတွက်ပဲဖြစ်ပါတယ်ခင်ဗျ။အဲအရင်ရင်ခေါင်းတယ်။အဲ့ဒါကြတော့ဗာလဲဆိုတော့ကျွန်တော်တို့အခုလက်ရှိပေါ့နော်လီလာကြီးကိုဆမ်းမင်းရဲ့အနာဂတ်အိမ်မက်ကဘာတွေဖြစ်မလဲပေါ့။အနာဂတ်အိမ်မက်ဘူးမိုးကလေးလာနေရောနော်။အဟုတ်ကဲ့ MC တက်လက်ခုတိုင်တီးလိုက်ပါအောင်။အရင်ကတော့တယ်။မိုးကကူဖြည့်ချင်တာနဲ့အတော်ပဲပေါ့နော်။ကိုဆမ်းမင်းရဲ့အနာဂတ်ကတော့စံပြခင်ဗျ။ဒီနေ့ပေါ့နော်ဆက်ဆက်မော်စီဝါကြီးမှာလာလို့တဲ့အခါမှာဒါမိမိကိုအခွင့်အရေးပေးတဲ့မိတ်ဆက်ပေးတဲ့သူရှိလိမ့်မယ်အဲ့ဒီအခွင့်အရေးပေးတဲ့သူကိုဟိုကသူ့ဟာသူကိုယ့်ကိုအသိဝင်ပေးပြီးတော့ထပ်ပဲထွက်သွားဘယ်လိုချောင်းနဲ့ပဲဖြစ်ဖြစ်ပေါ့နော်ပထမဦးဆုံးကိုယ့်အနေနဲ့ဘယ်တော့မှမမေ့ရပါဘူးသူအခွင့်အရေးပေးလိုက်တဲ့အချိန်မှာကိုယ်ကရခဲ့တာဖြစ်တဲ့အတွက်မလို့ဒါဟာလူတိုင်းလူတိုင်းမှာကြုံတွေ့ရမှာပါဘယ်လိုပဲဖြစ်ဖြစ်ပေါ့နော်တချို့ဆိုလို့ရှိရင်လည်းအဆုံးခန်းတည်းရောက်အောင်အောင်မြောင်သွားတဲ့လူတွေလည်းရှိတယ်လို့တချို့ကြတော့ကိုယ့်ကိုခွင့်ရပြီးပြီသူတို့ခွင့်ရမယူသွားတာသူတို့ကန့်ဆိုးတာပဲဒါကြောင့်မို့ဘယ်လိုအကြောင်းနဲ့ပဲဖြစ်ဖြစ်ကိုယ့်မှာ upline အရှင်းရှင်းနေရှိတယ်နီးပြအဖွဲစီရှိတဲ့အတွက် upline ပေါ်မှာပေါ့နော်ကိုယ့်အနေနဲ့ချစ်ဖို့ပေါ့နော်ကိုယ့်ကိုခွင့်ရပေးသွားတဲ့အတွက်ဘယ်တော့မှကိုယ့်ခွင့်ရပေးတဲ့သူမမေ့မဲ့စံပြတယောက်ဖြစ်ကိုရနမေပထမအဆုံးဘယ်တော့မှ upline ကိုခွင့်ဟိုအခင်မလုံးမလုပ်ဘူးပေါ့နော်အဲ
บาปิโลเลยสุรโกสามีคุโลอามิเกราเจสุติมาเลยบาปิโลคุโลอามิเกราเลยสุรโกสามีนู้ดีคุยไปเกเรเปียวจินาเปียบิทวัดวาระลูเปียวรามูสัสมามาจงจีวิโลนี่เลตูเรียบานเลตูเลยสุรอับไลน์เรียอนาคาพลัสตานเลตูเรียดูเรียอารมณ์ลลลงเดคามันตะคาลิสิกเดจาเรสิญเนตเดตะคาลิทวัดเชนลาอ๋อมาเล่าเชนลาอ๋อสิดีพิจัยมโนตะเกโกสัสมามูจงจีวิสัสมามูชิบีกุยอนาคามันพิจาระอับไลน์มีสิล่ะสิบาร์เลยตะชุนเลยสุรคุยไปบิโรกูคุยเราไปวาระมาเล่าไลน์นี่มันสิล่ะสิบาร์เลยจนเราเวลาตะเกโกกูกุยอนาคาโกတကယ်သူဒီဆက်ဆက်မော်နဲ့အဲယုံကြည်ပြီးအပ်သွားပြီးတဲ့ upline ကိုလက်တွဲကူညီပြီးတဲ့ upline ဟာအနာကပ်ပလတ်စတာနဲ့ဘလို့ပြတော့တူလဲဆိုတော့စိတ်တက်ကြတိုင်းကြတိုင်းမှာကိုယ့်ကိုခွင့်ရပေးပြီးအတူတူဆက်ဆက်မော်ရဲ့နီးစနစ်ဆက်ဆက်မော်မှာလုံးနေတဲ့ upline တွေဟာကိုယ့်ကိုအနာနာဖြစ်ပြီးဆိုရင်အနာပြတ်အောင်ကုပေးတဲ့အတွက်မလို့အဲ့တော့ upline ကိုကိုစမ်းမင်းဆိုလို့ရှိရင်ဒါပြောပြမယ်နော်ကိုရဲ့အနာကရဲ့အကြောင်းလေးပြောပြပေးတာကိုစမင်းထွက်ပြီမဲ့ထွက်မဲ့တိုင်းစီစဉ်တိုင်းစီစဉ်တိုင်းမှာကိုစမင်း upline ဟာအနာကပ်ပလတ်စတာလို့ပါကိုစမင်း upline ဟာကျွန်တော်ကိုဖိလင်းပေါ့နော်ဒါကျွန်တော် upline ဟာဖိလင်းဖြစ်ပါတယ်ဖိလင်းဆိုကျွန်တော်အနာကပ်ပလတ်စတာနဲ့တူပါတယ်ခင်ဗျအနာရင်းနာကျင်တိုင်းနာကျင်တိုင်းမှာဘယ်တော့မှပေါ့နော်ကျွန်တော်ဆုံးမတာဘယ်လိုလဲဆိုတော့စမင်းနင်းနာကျင်ပြီးဆက်ဆက်ပေါ်မှာထွက်သွားမယ်ဆိုရင်နင်းခေါ်လာတဲ့သူတွေနင်းအာမခံလာတာနင်းဟာတစ္ဆာဖောက်တဲ့လူမဖြစ်စရာကိုကျွန်တော်ဆုံးမတယ်ခင်ဗျနေနားတော့နေတဲ့ညီငယ်ညီမငယ်တွေရောအွန်လိုင်းရဲ့ညီမတွေရောကိုယ်ဒီဆက်ဆက်မို့ကောင်းပါတယ်လို့ပြောပြီးတော့ထွက်သွားတဲ့လူမျိုးမဖြစ်ရဘူးလို့ဂရိပေးလားထွက်သွားပြီးတော့ထွက်မယ်တိုင်းထွက်မယ်တိုင်းပြောတိုင်းပြောတိုင်းမှာကိုယ်ဂရိပေးထားပြီးသူများကိုအောင်မြင်တယ်ကောင်းတယ်ဒီဆက်ဆက်မို့ကောင်းတယ်ဒီဆက်ဆက်မို့အောင်မြင်လို့ပြောပြီးတော့ဂရိဖြတ်တဲ့လူမျိုးမဖြစ်အောင်ကျွန်တော်တို့အားလုံးဖိနှိပ်မယ်โอเคလားကိုစမ်းမင်းအပလိုက်ဒီကျွန်တော်ပြောတဲ့နင်းစိတ်နဲ့ကြိုက်ပြီးထွက်မယ်ထွက်မယ်ဆိုလို့ရှိရင်နင်းရဲ့အဖက်စီနဲ့နင်းခေါ်လာခဲ့တဲ့နင်းရဲ့ downline တွေကိုပြန်ကြည့်ပါသူများရဲ့အနာကဘယ်တော့မှမဖြစ်စီပါနဲ့ဆုံးမပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့နာကျင်မှုတွေကကိုယ်နာကျင်မှုကတသေးလေးဒီနေ့ तू လက်ညှိုးထိုးပြလိုက်တယ်ဆိုတာလေကိုယ့်ရဲ့အနာကို तू ကြက်သွားအောင်ကိုမထွက်အောင် तू ကအနာကပတ်စံနဲ့ကုသပေးလိုက်တယ်နဲ့မတူဘူးခင်ဗျဒါကြောင့်မို့မိမိဒီလည်းပဲကို upline ကိုခုနပြောသလိုမျိုးပဲပေါ့နော်ကျွန်တော်ဒီနေ့ကဆက်ဆက်မောမှာအစကနေပြီးအဆုံးထိ apply ကိုရဲ့ upline ဒီပေါ်တော့ဘယ်လိုမျိုးပဲဖြစ်နေပါစေတော်ဒီဖြစ်စေမတော်ဒီဖြစ်စေခွင့်ရပေးခဲ့တဲ့အနာအမြဲတမ်းကပ်ပြီးတဲ့ upline တယောက်ကိုချစ်တဲ့ downline ဖြစ်ဖို့အတွက်စံပြတယောက်ဖြစ်ချင်တဲ့အနာကအာပြီးပြီဆိုလို့ရှိရင် with to မှာလည်းပဲကိုယ်တွေကအောင်မြင်ပြီးကိုယ်တွေလိုအနာကတ်တွေလိုလှပဖို့အတွက်ဘယ်တော့မှအဖက်စီးတွေကိုยีมาจะได้ไม่เป็ดไม่ชินออมมีหมู่ดิก้อนเนี่ยอดุดุยอกอ๋องช้านาอ๋อปูญีเป้นไหนเนี่ยข้องส่องเตียงพิชิมมาตะคะเนี่ยสัญญาโอ้ลูดาเตวามะนำแม่บดอมะไม่ตีได้ข้องส่องเลยมิวโอ้เอออเพซีเว็บปูเนี่ยอดุจนเราข้องส่องนี่อาลองอ่ะดีนี่ยีมาจะได้ปี้ทาได้อไตโหปูญีเป้นไหนเนี่ยข้องส่องบลาพิชิมมาตะคะเนี่ยโอ้ไล่แม่ดูดิสิล่ะเว็บ2มาไดมอนด์ปิเจลูเซียนอาลองไดมอนด์ผิดผู้กูยีนี่เนี่ยลงว่าลงว่ายุ่งจิมูเนี่ยตั้วมาสู้ไดมอนด์ผิดเลยสว่ายุ่งจิบาระครับอาลองโอ้ครับครับยะสัญญาเปียวๆบีบีเนาะคุณญีลีเมยทาได้ไอ้โอเคဟုတ်ကဲ့ပါတော့โอ้โหยิงกองไส้ลุชาโบบลาวกองแลดิไดกูซ้ําไม่ย่าတော့ပြောไล่ได้อาลองอ่ะอ๋อเมียวซ้วยขอมั้ยအချိန်တိုင်းဒါပဲနေတို့စင်သေးဖြစ်လာတဲ့ဟုတ်တယ်ဟုတ်လားစစ조사မယ်เนาะအာလုံးနေနဲ့အနာကမှာဘယ်အချိန်ပဲဖြစ်ဖြစ်အားလုံးကိုဒီနေ့ဆက်ဆက်မောစီးပွားမှာအောင်မြင်တဲ့သူတယောက်ဖြစ်အောင်ကူညီပေးမယ်တဲ့ဒါပေမဲ့ဒီလူတွေရောကိုယ့်ရဲ့ခေါင်းဆောင်တွေကကိုယ့်ကိုလက်ဆွဲထားတယ်လက်ကန်ထားတယ်ဒါမဲ့ကိုယ်ကိုယ်တွေလက်လွတ်မယ်ဆိုတော့ကြံခဲ့မှာပဲဟုတ်လားခင်ဗျဟုတ်ပါတယ်ပြောသွားတယ်ဘယ်တော့မှလက်မလွတ်ဘူးလဲအားရမရှိဘူးလားရှိပါတယ်โอ้โหအရန်ကျေးဇူးတင်တယ်ခင်ဗျနော်အရန်ကမှလည်းအားရမလန်နေပြန်လှည့်ပြီးတော့ရရှိစီပါနော် MC ကိုယ်တိုင်ဟုတ်ကဲ့ပါဒါဆိုရင်ဟုတ်ကဲ့ဟုတ်လားနော်နောက်ထပ်မိကုန်းတကွာတော့ဒါလီတိုင်းကိုမင်းဂျိုရဲ့အနာကအိမ်မက်ကဘာဖြစ်မလဲပေါ့ကဲ CI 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 အဲ့ဒါရပြီအာဘာဖြစ်လို့ဘာဖြစ်လို့ကျွန်တော်မေးမယ်တော့တခုကလေကျွန်တော်ကဒီလိုမျိုးလောက်ခဲ့ဘူးတဲ့သူများစေးအိုက်ကျွန်တော်လည်းစေးအိုက်ထင်တာကျွန်တော်အတိတ်ပဲနားလဲလားဘာဖြစ်လို့လဲ
นอนรู้จริงเนี่ยบ้าละคุณยาเสียไอ้กูใช่ป่วยตัวอะไรจะช่วยไทยสกัดตะลุ่มมานามเลยคุณยาเสียไอ้เสียไอ้สีว่าเสียไอ้เสียไอ้จะลาดตะลักตะลักตะไบลูซี่นะตะเกยสีนะซะซะโมมาตู้ล่ะအများကြီးပဲချော်မှမယောရင်နေ့တိုင်းဆက်ဆက်မောလာပြီးတော့အလောလောကြီးတွေးလိုက်မယ်အဲလာလို့နေတာမိုင်းအစီအမပြေနော်အဲတနေ့လေးဘာကျွန်တော်အပြည့်မဟုတ်တော့မိုင်းအပြည့်ဘဝဟောမကြိုင်းကျွန်တော်အပြည့်မဟုတ်တော့မိုင်းအပြည့်ဘာလို့အပြည့်မဟုတ်တော့မိုင်းအပြည့်အဲကျွန်တော်ကြိုင်းပဲဟယ်လိုအဲအဲ့ဒါလေမဲဆိုတော့ကိုပဲတော့ပြပြမယ်အရင်ဦးဆုံးလေခုနကဗာလဲကောင်းစင်ကကျွန်တော်ရင်မချက်ကျွန်တော်ရင်မချက်အကြောင်းလေးကိုကျွန်တော်မပြောခင်မှာကျွန်တော်စကားတလုံးခံလာခြင်းနဲ့ဘာဖြစ်လို့လဲတဲ့မိတ်ဆွေတို့တေချာစဉ်းစားကြည့်ကျွန်တော်စကားတလုံးမိတ်ဆွေတို့ဆက်ဆက်မောမာလောက်တာဝဲဟောအလုံးတော့မိတ်ဆွေတို့တကယ်တစ်သေးအလောက်လိုမျိုးလို့မိတ်ဆွေတို့တေချာဆက်ဆက်မောမာမအောင်ဘူးလားကျွန်တော်တကယ်ကိုခန္ဓာကျွန်တော်သတိအလောက်လောက်တောင်မလောက်ရဘူးဆက်ဆက်မမမပြေမဘူးအဲ့လောက်ကိုတက်ကိုပြကြဆက်ဆက်မမမနေ့7နိုင်ည9နိုင်လာရတာမဟုတ်ဘူးမနေ့10နိုင်ည9နိုင်နှစ်နိုင်မသက်သာဘူးလားပုံမှန်နေ့တိုင်းလိုင်းတော့ဗျနှစ်နိုင်သက်သာတယ်ပေါ်မှနေတဲ့ဆက်ဆက်မှအလောက်လာလောက်ကြည့်မအောင်မြင်ကျွန်တော်ကြိုက်တယ်လို့မျိုးပြောမအောင်မြင်ကိုဝယ်ထားတဲ့ executive ကျွန်တော်စီမှာပြန်လာတောင်းမချက်ချော်လာတိတိစ조사ကြည့်မအောင်မြင် executive ပိတ်ထားတာကျွန်တော်ပစ္စည်းတစ်ခုမှမယူကျွန်တော်စီမှာပြန်လာတောင်းဘာဖြစ်လို့ပြောရဲလဲဆက်ဆက်မွားတရတသန်းကြောပေးတယ်ပေးရပြောရတယ်စူးစမ်းကြည့်လေနေရလာစူးစမ်းကြည့်ယောမနေရလာလို့ကြည့်တစ်ထည့်အလောက်လိုမျိုးလို့ဒီလိုဒီလိုကွာစိတ်ကဒီလိုမျိုးနည်းနည်းပြောချင်ပြီနေတော့တချို့ကလေဆက်ဆက်မွားမလေတရမတရပဲလာတယ်ငါတရလုပ်ပြီငါသုံးထောင်ပဲရတယ်တရကိုသုံးဆောင်ရတာတော်ပြီပေါ့ဘောလာတနည်းလောက်တယ်ရှိရပဲလာတယ်တနော်တနည်းစီပြီကျွန်တော်900ဒူးပဲရတယ်ရှိရပဲလာတာ900ဒူးရတော်ယူဘောလာနည်းနည်းလေးပြောပြပြီးအောင်မယ်တချို့ကရုံးလာတယ်လေခေါလေးတလုံးနဲ့ခရင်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 ဒါပေါ်လာရပြီပြန်သွားတယ်သတိလောက်သွားလို့ကြည့်ပါလားဒါပေါ်ရပြီပြန်သွားလို့စီဘယ်နှပပေးမလဲဘယ်နှချပေးမလဲအဲ့ဒါလည်းသက်စင်စားလို့တချို့ကလေလုံးဝလုံးပါတယ်လုံးဝလုံးတယ်တချို့ကလေဟုတ်တယ်အပလိုက်တွေပြန်ပြောတယ်ကျွန်တော်စူးစားရတယ်ရုံးမှသွားတာပဲတဲ့ရုံးမှသွားတော့တပ်ဖို့သွားရတယ်ဟုတ်လားဟုတ်လားဟာပြီးလို့စီတလာမှာတည့်ရပဲလားပြီးလို့စီသူများ live group ထဲမှာနားတော်ခိုင်းတယ်ဗါလဲ speaker ဖိတ်ပြီးတော့အဲ့ပြီးတော့နားတော်တယ်အဲ့ရနိုးလာတော့ဟိုမဲ့ဒီမဲ့ဗာမဲ့လဲသူတို့မသိဘူးအဲ့ဒါမှဆော့ရံပြောတာပဲကျွန်တော်တိုင်းမပြည့်ချင်တယ်အရေးဟိုအာတလာကိုတည့်ရပဲလားတိုင်းမပြည့်ချင်တယ်နဲ့ကျွန်တော်မင်းမကျွန်တော်တို့ဒိုင်မူပြစ်ဖို့ကကျွန်တော်တို့ရုံးကိုဘယ်လိုမျိုးလာရလဲသိလားနေတိုင်းလိုလိုလာရတယ်သဖေးလောက်လိုမျိုးလောက်ရတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကျွန်တော်မလိုက်ဘူးဒါပေမဲ့ကျွန်တော်တို့ပြောပြပေးမယ်မိတ်ဆွေတို့ဘာဖြစ်လို့ကျွန်တော်တို့ပြောပြဆွဆွဒီမှာတတကြွကြွနဲ့လောက်ရတာလဲတိကျမိတ်ဆွေတို့ကျွန်တော်တို့ရွေးပိုက်ခွေးစီးတယ်ကျွန်တော်တို့ဘယ်အချိန်သွားချင်းလဲသဖေးလောက်ကကျွန်တော်တို့ရွေးလို့ရလားစင်နိုင်ကိုင်းနဲ့စင်နိုင်မသွားရင်ဘာလုပ်လဲ
ဖြတ်တယ်ဖြတ်တယ်ထောက်တယ်အကုန်ပဲလောက်တယ်လောက်ချင်တာသူအကုန်လောက်တယ်မဟုတ်လားဟုတ်ပါတယ်အဲ့လိုမျိုးခံဘူးလားတစ်ထိတ်ထောက်ခံဘူးလားသူကြိုက်ချင်တာသူလောက်တယ်မဟုတ်လားဟုတ်ပါတယ်ဒီမှာကတစ်ထိတ်နဲ့နေတာကကျွန်တော်တို့တရက်300ပေးပြီးတော့ကျွန်တော်တို့လွန်အိမ်ထဲမှာထိုက်ပြီးတော့အချုပ်ခန်းလိုမျိုးထိုက်ပြီးတော့သူရတာတချို့သဖြင့်အိမ်မှာနေတယ်ဆိုရင်15နှစ်တခါမှပြီမတော်ရဘူးသတိအိမ်မှာပဲသတိချုပ်တော့အကျေချုပ်နဲ့တလောက်ကိုကိုထောင်ကျူးအဲ့လိုမျိုးလည်းမတူလားတူတယ်ဒါကြောင့်ဆဆမော်လောက်တာဆိုကိုပိုင်လောက်ကိုပိုင်စီပါရေးကိုကြားတဲ့ချိန်ချောက်တဲ့ကြီးကိုလာလို့မရလားဆန္ဒနဲ့ကိုလာလို့မရလားကိုကြားတဲ့ချိန်ကိုလာလို့မရလားစဉ်းစားလေစဉ်းစားလို့ရတာပဲတချို့ဟာဒီမှာလေစစမောမှာလောက်တာကလေတလားကိုလေသူများလိုချင်တလောက်ပေးတာဖန်ကနောဖိတ်ကနောအကုန်ပေးတာတတိယလောက်ကသူတို့ကပြောပြပြတတိယလောက်မကောင်းတော့ကျွန်တော်မပြောသူတို့ကတလားတသောင်းကျော်ရတာနေ့တိုင်းလောက်တာလေနေ့တိုင်းမလောက်လို့စစ်တတိယပေးမလားစီစားလေဟောလာဟောလာတချို့ဟိုပြောဒီပြောကျွန်တော်အဲ့ဒါလေးကျွန်တော်ဟိုဒါလေးဟိုနေနာတာတကယ်ပြောပြပြမယ်တချို့ကနည်းနည်းပဲလောက်တယ်နည်းနည်းပဲရမှာပေါ့ကွယ်ဒီတော့လည်းအညာလိုက်ကြည့်မလားအညာရမလို့ဟုတ်တယ်ကျွန်တော်တို့စတော့လာကျွန်တော်တို့အများလို့ချင်တာကျွန်တော်တို့တစ်ခါလည်းညာဆက်နေနိုင်တနိုင်နိုင်လေးနိုင်တိအများလိုက်ရတယ်ဘာဖြစ်လို့လဲသူများအလုပ်နဲ့ကိုယ်အလုပ်ကိုယ်ပိုင်အလုပ်ကွာဝါတာကျွန်တော်တို့ဆိုရင်တဲ့အဲ့ကိုလောက်လာကိုကိုကိုပဲလောက်ကိုနိုင်တော့တိုင်ပြီးနိုင်ပြီးကိုလောက်လာတယ်ကိုအဲ့လာတယ်ဖာလို့စေကိုတိုင်ငယ်ငယ်နေပဲဖာလို့စေကိုအားပြပြီးသူများလောက်လာလဲအဲ့လိုမျိုးကျွန်တော်လောက်နိုင်တယ်ဒါပေမဲ့ကျွန်တော်လိုချင်တော့မရတာအဲ့ဒါကျွန်တော်လောက်တာအဲ့ဒါမလောက်တာဟုတ်တယ်လေသူများလောက်လဲတကယ်လို့များကျွန်တော်ဆက်ဆက်လိုမျိုးပေးဆက်ဆက်မလိုမျိုးပေးမလားတော့ဆက်နေတယ်လေကျွန်တော်လုံးမယ်တောင်းတယ်လေကျွန်တော်လုံးမယ်နိုင်တော့ကျွန်တော်လုံးမယ်အဲ့ရထားပြီးကျွန်တော်ထားတိုင်းပြီးသမီးစားပြီးလုံးမှာကော်ပီသားပြီးလုံးမှာပေးကျွန်တော်တိုင်းတယ်အဲ့ဒီကားနဲ့ဆက်ဆက်မို့ကျွန်တော်ပေးတယ်လို့မျိုးမစစ်တီကျွန်တော်ဝယ်ပေးကျွန်တော်လုံးမယ်ကျွန်တော်ပြောတယ်မစ်စတို့လဲရတာချီအတူတူဆက်ဆက်မို့ပါလဲလဲရတာပဲအပြင်းပါလဲလဲရတာပဲပေးမတာချီတူမဲ့လဲဒါပေချလာကွာတယ်လေမဟုတ်လားကျွန်တော်ပေးလို့စီကျွန်တော်ဆက်ဆက်မမလာစားချောင်းလည်းမရှိဘူးရပြီရပြီဟိုမှာလောက်လို့မရလို့လာရတယ်လို့စေဦးလားသူကဘာပြောချင်းလဲပြောပြောဘာပြောချင်းလဲပြောလောက်တာတော့ဟိုတရက်ကိုတညီမဆက်လာကိုပြောတယ်လို့မျိုးဟေးဒီညနေအစီစီစီနေဒီတိုင်းတွေအဘယ်စကားလာပြောမလဲသူတို့တွေ့ကြော်လေးတွေလာချက်ပြပေးမယ်လူကြီးတွေက6နှစ်9နှစ်အတွေ့အကြုံနဲ့နိုင်ပိုင်းနဲ့လာချပြပေးတယ်ကိုတရားခုနလိုမျိုးသာကနာလို့ရှိတယ်သိကနာလို့ရှိတယ်တော့ရဖြတ်မှာကိုလည်းကြောက်တယ်ကားစီးရမှာကိုလည်းကြောက်တယ်မဟုတ်လားပြီးရင် Okay တခုမျိုးမယ်ဝဲဟော်တို့တွေဒီမှာတွေနိဒောသူများတိုက်တုံမနေတော့အောင်မြင်မယ်ဟုတ်လားမတတူလို့စရာကောင်ပြမယ်ဟုတ်လားမေ့ကြည့်ချင်တယ်မေ့ကြည့်ချင်တယ်ဒီလူတွေဒီလူတွေဒါကျွန်တော်လည်းလို့စီဆက်ဆက်မမကျွန်တော်မီဒီယာဆိုဖြည့်ပြပါစေကျွန်တော်ပြပိုင်းမယ်သူများတိုက်တော့စရာမလိုဘူးဟုတ်လားအစစ်စီကိုကြည့်လိုက်တဲ့ပုတ်စေတိုင်းစီတဲ့စေတိုင်းရရကိုတော်ရရသူများတိုက်တော့စရာမလိုဘူးကိုယ်လောက်ကောင်မသိရဘူးလားကိုလာသည်냐ဟိုဖလင်းလမ်းဆောင်မတသလိုညမိုက်ဆွဲရတယ်အဲ့ဒါစီမောင်ကြီးသမားလို့ခေါ်တာအဲ့ဒါအမေနောက်လိုက်တဲ့ခလို့တယ်ဟုတ်လားကျွန်တော်ပြောတာတွေအမမောလားအေးရမရအဲ့ဒါဖြေပေါ်ပြီလေဟုတ်လားတချို့ကဒီမှာအပလိုက်အသေးအံခေါ်ရတယ်လာပါတခါတလေကြိုက်လေဘဝတခါဆက်လာမဟုတ်ဆက်သုံးခါဆက်လေးခါဆက်တယ်တခါကန်လိုက်တယ်ပြီးရ
င်ဘာဖြစ်လို့ဆက်တော့ကဆက်လေးကဆက်ရလဲချက်တာစီအကောင်လုံးဖုတ်ပိုက်လိုက်တယ်လိုင်းပိုက်လိုက်တယ်ပြီးရင်လက်ကောင်ကြလို့စီလက်ကောင်ခဏ20ရက်29ရက်အပ်လိုက်ရေရာဒူတက်မယ်နော်ရာအေးဟုတ်တယ်လေဒါကျွန်တော်တို့ကဘယ်လိုလုပ်လဲအခုဆိုရင်လိုချင်တယ်ဟုတ်လားသဘောကျတယ်ဟုတ်လားကျွန်တော်တို့တွေလောက်တာခုနကပြောသလိုမျိုးဘယ်ဟာအစီအစဉ်စီလက်တင်များတိုက်တွန်းစရာမလိုဒါကြောင့်မဆိုတော့တခုပြပြရမယ်ခုနလေးတိုင်းကိုစာမင်းလေးတိုင်းမဆိုတော့ကိုပြောတာဆယ်ဘာဖြစ်လို့ဆယ်ကျွန်တော်ပြောမယ်ဥပမာကိုအားရိုင်းကနေမကောင်းဆေးရသွားတယ်ဒါဆိုရင်သင်တန်းသွားစရာမလိုပေါ့ဟုတ်တယ်ဟုတ်ကဲ့ကျွန်တော်အစားအကောင်ပြပြနေမကောင်းဆေးသွားစရာမလိုပေါ့โอ้ตะชั่วอัพไลน์โหนี่บิรุเปียหลานนอกจ่าละแล้วตูรู้ไม่ตั๋วดอกอัพไลน์แหละจิฮะนี่ว่าสลายคุณน่ะเปียดอ่ะฮะจนสวยแล้วสิจนเปียวรู้สึกเฉยอ่ะ1นาที3นาทีปูวะมั้ยเออแน่ๆแล้วเปียวมั้ยฮะเดี๋ยวไปสรุปไปสรุปมหาวุล่ะอายุซอคุณน่ะสกาจนเปียวๆမဲဆိုတော့တကယ်စီးပွားရေးလောက်လို့စီးရေးစီးပွားရေးသမားတရားလို့လောက်လေမဲဆွေတို့စီးပွားရေးလောက်တာအချိန်ပိုလိုမျိုးပဲလောက်ရင်မဲဆွေတို့အချိန်ပိုလိုမျိုးရတာလက်ခံရမယ်လူဟုတ်လားမဲဆွေတို့အလတ်လောက်တာသတိတွေကဘာနဲ့တွေ့တယ်ရဲ့နဲ့နိုင်ရည်နဲ့မင်းကြီးနဲ့မတွေ့ဘူးလားမှန်ပါတယ်စိတ်ကိုတရက်ကိုစစ်နိုင်ငိုင်းဘလောက်အချိန်ပိုတနိုင်ရင်ငိုင်းဘလောက်အဲ့လိုမျိုးမငါဘူးလားမှန်ပါတယ်ဒါမှမဟုတ်တရက်ပဲလလနှစ်နိုင်ပဲလလသုံးနိုင်ပဲလလပုံမှန်တလောက်သုံးသောင်းတလောက်ငါးသောင်းပေးတာလားမပေးတော့ဘူးအဲ့ဒီပေးလို့စီအဲ့ဒီသတိကျွန်တော်လဲသွားနေမယ်ဟုတ်မဟုတ်အဲ့လိုသတိစိလို့လားမရှိပါဘူးမရှိဘူးမဆိုတော့မဆိုတော့ဒီစီပါရင်လောက်တာဘာကြောင့်ဒုက္ခတွေရတာလဲသိလားဘာကြောင့်ညီမဆူလာဝေးလဲကိုလေကိုစပိတဲ့အကလောတွေဒုက္ခရတာလဲသိလားဒုက္ခအကြောင်းလဲပြောမယ်သင်တို့ကပက်ဆက်တပြားမှမရှိတာလားဒုက္ခရမှာဘို့ကိုတွေလည်းပက်ဆက်အကြီးကြီးမှမရှိတာလားဒီမှာလာစ조사တာကားကားနဲ့စီးတယ်လက်မပေါ်နဲ့စီးတယ်သွားစေးလာစေးစားစေးစီးတယ်အဲ့ဒါတွေဒုက္ခရောက်တယ်လို့ပြောလို့ရလားမရဘူးဟိုးပြောလို့ရလားမရပြောလို့မရဘူးလေကိုဘမစီးတော့ဥပမာမိတ်ဆွေကျွန်တော်တို့ခုပြောပြမိတ်ဆွေတို့စီးပွားရေးလောက်တယ်စီးပွားရေးဥပမာမိတ်ဆွေတို့အရင်နေ့ငါးသိန်းစီးတယ်ဘာငွေတပန်းစီးတယ်ကားစီးတယ်ဟုတ်လားအဲ့ဒါဆိုရင်မိတ်ဆွေတို့ဒုက္ခရောက်မှာတော့မလားမရဘူးလေမိတ်ဆွေတို့ကားစီးကြည့်ပတ်စငါးသိန်းလောက်စီးကြည့်is my web was in day web was in day ဒီမှာရောလာစင်တွေဘာဖြစ်လို့ကျွန်တော်တို့ဒုက္ခမတွေ့ရတော့တာလဲကျွန်တော်တို့ဆက်ဆက်ပေါ်မှာတအားလုံးလုံးနဲ့ဆက်ဆက်ပေါ်မှာကောင်းပေးပြီးကျွန်တော်တို့ဒုက္ခမရတော့လေဘောလားဆက်လုံးတော့ရတယ်ကျော်ရတာပေါ့အခုကတချို့ကဒုက္ခဒုက္ခမဟုတ်တဲ့ဒုက္ခလို့ခေါ်တာလဲကျွန်တော်ကမကြိုက်ဘူးအဲ့ဒါကျွန်တော်စဉ်းစားနေတာတချို့ကရုံးသွားတာလက်မဖို့မရှိဘူးပွဲသွားရမှာလက်မဖို့မရှိဘူးဒုက္ခရောက်တယ်ဘာမဆန်ဘာမလို့မဟုတ်မဟုတ်လေလက်မဝင်လို့မရတာဒုက္ခရောက်တော့မဟုတ်ဒီယင်းနေရမှာယင်းနေပေါ်ရတော့စရမှာဘောအလုပ်တစ်ခုလုပ်တာတော့ဘယ်စီးပါရဲ့သမားမစိုးကိုပိစားမှာပဲဖြစ်ဖြစ်မွေးမြူရလောက်မှာပဲဖြစ်ဖြစ်ဟုတ်လားဝါဆန်ဆန်လောက်မှာပဲဖြစ်ဖြစ်ကုတေယဆန်တဲ့တဲ့လောက်မှာပဲဖြစ်ဖြစ်ဘာမှမယင်းမတဲ့နှုတ်နဲ့ပြောရင်လေနဲ့ပြောရင်ကောကီပေါ်မှာစူသွားယူလေနဲ့ပဲရမယ်မဟုတ်လားအမရပြောမတချို့သဘောမပေါဘူးတချို့အပ်လိုက်ကိုတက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 ကြည့်တယ်ငါမရသေးဘူးကမရသေးဘူးကမရသေးဘူးတကယ်လောက်တဲ့လူရောအထက်ပေါ်ပေးတဲ့လူရုပ်ပေါ်မှာတဲ့လူကတကယ်လောက်လို့မျိုးလောက်တဲ့လူကမရဘူးလားမရဘူးကိုယ်လည်းရသလိုစီသူတို့လိုမျိုးကြည့်လေလောက်လို့လေဟုတ်လားကိုယ်ကငါမရဘူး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 လောက်မမလောက်တာမရတာလည်းမစားပါဘူးအဲ
အချိန်ကုန်သွားပြီโอเคကျေးဇူးပါနောက်ခေါက်မပြန်တွေ့ကြမယ်နောက်တော့ကြည့်သေးလားတောင်းဆိုတောင်းဆိုအချိန်သုံးမယ်တောင်းဆိုဒါမှမဟုတ်နောက်တစ်ခေါက်ပြန်လောက်ပြီးမယ်ဒီအစီအစဉ်ကျွန်တော်အချိန်ကုန်သွားတော့ဆက်ပြောလို့မရတော့ဘူးဟုတ်ကဲ့ပါနော်နောက်ခေါက်ပြန်ဆိုကြမယ်ဟုတ်ကဲ့ပါနော်ဟုတ်ကဲ့ပါအခုလိုမျိုးသားသမီးတွေကိုဆောင်းမပေးသွားတယ်ဖိုးဖိုးလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါတော့အရန်ကျေးဇူးတင်ပါတယ်အားလုံးနေနဲ့ဘယ်ချက်လို့မသိဘူးခြေလားခေါင်းလားနှစ်ဖူးလားတော့ထိတော့ထိတယ်ထိကြလားထိပါတယ်ထိကြတာဘောလွဲတဲ့သူတယောက်မှမရှိဘူးဟုတ်ကဲ့ပါမြတ်เนาะဒါနောက်ထပ်အစီအစဉ်ကတော့ဒါလီတိုင်းမဆူလိုက်မှာဖြစ်ပါတယ်ကောင်းစင်ကကြတော့ကျွန်တော်တို့မဆုလိုင်ဝင်ရဲ့အနာဂတ်အိမ်မက်ကဘာဖြစ်မလဲခင်ဗျမဆုလိုင်ဝင်ရဲ့အနာဂတ်ကိုမပြောချင်ခေါင်းကအာကိုကြီးမင်းကျော်ဦးရဲ့အနာဂတ်ပေါ့နော်ကိုမင်းကိုမင်းကျော်ရဲ့အနာဂတ်ကဒါဆောဆောကသူပြောသွားတဲ့အနေထားမှာဆိုလို့ရှိရင်မောင်လေးညီမလေးတို့အရန်တွေးတက်စေချင်တာအာသူရဲ့အနာဂတ်ကဒီနေ့စီးပွားရေးတွေးခေါ်တွေလူတိုင်းရှိစေချင်တာတကယ်ရတဲ့သူတွေလိုမျိုးတွေးတက်စေချင်တာနော်ဒါသူပြောသွားတဲ့အချင်းချုပ်လေးမဆိုင်လဲအဲ့လိုမျိုးခံစားလိုက်ရတယ်။အာဒါကြောင့်မလို့တချို့စကားလုံးတွေဟာဆိုလို့ရှိရင်ပြောတဲ့အခါမှာဒဲ့ပေါ့နော်ပြောတဲ့အခါကြလို့ရှိရင်နားစရာပေါ့။ဒါပေမဲ့တကယ်ကျမ်းမာရေးစေးကူတာတဲ့အခါမှာအဲ့ဒီအနာရှိတဲ့နေရာကိုတက်တက်ကူမှပဲအနာပျောက်တာလေ။နာမဆိုးလို့ဆိုပြီးတော့ဖြစ်နေတာယောဂါကခေါင်းမှာသွားကူတာ6တောက်ဆိုရင်ပျောက်ပါမလား?အဲ့တော့ဒီနေ့ကိုကြီးမင်းကျော်ကသူ့ရဲ့အနာဂတ်မှာနင်တို့တွေဒိုင်မွန်များများဖြစ်မြန်မြန်ဖြစ်တယ်ဆိုရင်ကုမ္ပဏီလည်းအကျိုးပြုတယ်အားလုံးအတွက်အကျိုးပြုတယ်ဒါကြောင့်မလို့အဲ့လိုဒိုင်မွန်ဖြစ်ဖို့အတွက်ကကြတော့ဆော့ပြောတဲ့စီးပွားရေးအတွေးခေါ်နဲ့တွေးတက်ရမယ်ဆိုပြီးတော့အားလုံးကိုခြုံပြီးတော့ပြောပြပေးသွားတာလက်ခောက်တန်ကြဲကြဲလေးတည်ပေးပါဦးအနာနဲ့စိတ်ထက်တူကြမယ်လို့ယုံကြည်ပါတယ်Okay. မဇလိုင်ရဲ့အနာဂတ်ကကြတော့မဇလိုင်မှာဒီ success small စီးပွားရေးကဘူးနောက်ထပ်ကုမ္ပဏီတွေအများကြီးထပ်ပြီးတော့ share ထွေနိုင်ဖို့အတွက်မဇလိုင်တို့ ready ဖြစ်နေရမယ်နောက်ထပ်နိုင်ငံသားတွေကိုထိုးဖောက်ဖို့အတွက်အခုဒီထိုင်နေတဲ့သူတွေထဲမှာရော one on project ထဲမှာရော success small ကုမ္ပဏီရုံးခွဲမရှိတဲ့နိုင်ငံကလူတွေမပါဘူးလားကိုထိုးပေါက်ထားတာတွေမရှိဘူးလားရှိပါရဲ့ဒါဆိုရင်သူတို့ကိုအဲ့ဒီပစ္စည်းလေးတွေပဲသွားသုံးစေချင်တာလားအဲ့ဒီနိုင်ငံမှာ success small company ရုံးခွဲသွားဖွင့်ချင်တာလားအဲ့မနေ့ကဒီထောက်ကုန်ပစ္စည်းတွေပဲသွားပြီးထိုးပေါက်ချင်တာမဟုတ်ဘူးမနေ့တို့ဈေးသွားရောင်းထားတာမဟုတ်ဘူးသွားတိုက်ဈေးသွားကြော်ညာထားတာမဟုတ်ဘူးဟုတ်တယ်နော်သူတို့ကိုအခွင့်ရေးသွားပေးထားတာဒီထောက်ကုန်ပစ္စည်းတွေရဲ့နောက်ွယ်မှာပါလာတဲ့အခွင့်အလန်းတွေသွားပေးထားတာဖြစ်တယ်ဟုတ်မဟုတ်ဟုတ်ပါတယ်အဲ့ဒီအခွင့်အလမ်းတွေကိုမြင်သွားတဲ့သူတွေကိုမဆိုင်တို့စီးပွားရေးမှာလက်တွဲလောက်ကန်ဖို့အတွက်သွားပြီးတော့မျိုးစိချထားတာမြေခွက်နော်မှတ်တိုင်ရက်ထိုင်းတာဖြစ်တယ်ဟုတ်တယ်မလားဟုတ်ပါတယ်အဲ့တော့မဆိုင်ရဲ့အနာဂတ်မှာဆိုလို့ရှိရင် success small company ကတကဘာလုံးကိုရှင်ပြီးတော့မှရုံးခွဲတွေအများကြီးဖွင့်နေစေရမယ်အဲ့ဒီလိုမျိုးဖွင့်ဖို့အတွက်က company ပိုင်ရှင်နှစ်ယောက်ပဲလုပ်ရဖို့လိုလားမိမိတို့မိမိတို့နဲ့တက်ဆိုင်သွားပြီမိမိတို့ကဘယ်လိုလဲကုမ္ပဏီပိုင်ရှင်အဲကုမ္ပဏီပိုင်ရှင်နဲ့ပါတနာစီးပွားရေးပါတနာဝင်ထားတဲ့သူတွေဟုတ်တယ်နော်ဟုတ်ပါတယ်အဲစီးပွားရေးခြေရာဝင်နေဟုတ်တယ်မလားဟုတ်ပါတယ်ဒါကြောင့်မလို့မဆိုင်ရလဲကိုကိုကိုငါကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေနဲ့ခြေရာဝင်ထားတဲ့သူဆိုပြီးသတ်မှတ်ထားတယ်ဒါကြောင့်မဆိုင်ရဲ့အနာဂတ်မှာဆိုရင်မဆိုင်ဟာကုမ္ပဏီပိုင်ရှင်တယောက်ဖြစ်တယ်ကုမ္ပဏီပိုင်ရှင်တယောက်ဖြစ်တယ်ဆိုရင်ဘာမှမသိလို့ရလားကုမ္ပဏီပိုင်ရှင်တွေဘလို့လုံးရတာလဲကုမ္ပဏီပိုင်ရှင်တွေလိုမျိုးအပင်ပန်းမခံနိုင်လို့ရလားမရဘူးသမောတဲ့မှာဟိုအချက်ဆိုလဲမသိဘူးနင်တို့လှုပ်လိုက်မသိဘူးနင်တို့လှုပ်လိုက်ပြောလို့ရလားမရဘူးအဲ့တော့ကိုကဒီစီးပွားရေးကိုကြီးကြီးမျှော်လင့်ထားတာဖြစ်တဲ့အတွက်ကိုကိုတိုင်ကျွမ်းကျင်နေဖို့လိုတယ်ကိုကိုတိုင်သိနေဖို့လိုတယ်နော်ဒါမှလည်းပထမကုမ္ပဏီပိုင်းနဲ့ပတ်သက်ပြီးတော့ထားတယ်အနာဂတ်ရည်မှန်းချက်ဖြစ်တယ်နောက်ထပ်မင်းလိုက်ထားထားတဲ့ရည်မှန်းချက်ကကြတော့ success small ရဲ့အဖွဲ့သားတွေမင်းလိုက်အရေးရည်မှန်းချက်အကြီးကြီးထားထားတာဖြစ်တယ်စောစောကကိုကြီးမင်းကျော်ကိုပြောသလိုတော့လုံးဝမှတပြားမှမလျှော့ဘူးရည်မှန်းချက်ကိုအကြီးအဲ့ဒ
ာပါလဲဆိုတော့မလိုင်တို့ success မော်စီပွားရေးမှာတိုင်းရင်းသား135မျိုးလုံးအောင်မြင်ရမယ်အပ္ပနိုင်ငံမှာရှိနေတဲ့တိုင်းရင်းသားအလုံးအဲ့တိုင်းရင်းသားအလုံးမျိုးအောင်မြင်ရမယ်ဘာလို့လဲ success မော်ဟာပတ်စံတစ်ခုပဲပေးတာမဟုတ်ဘူးအတွေးခေါ်တွေစိတ်တက်ခွန်အားတွေယုံကြည်မှုတွေလူတယောက်ရဲ့တန်ဖိုးတွေဟုတ်တယ်မလားနော်မိသားစုပေါ်မှာချစ်တတ်တဲ့စိတ်ကိုကိုကိုချစ်တတ်တဲ့စိတ်ကိုကိုကိုစိတ်တက်ကြနေတဲ့အခါနော်အခက်ခဲပြဿနာတွေကိုဖြေချင်းနိုင်တဲ့ဒါတွေပေးတာမဟုတ်ဘူးလားဟုတ်ပါဘူးဒီပညာရဲ့တွေဟာအပြင်လောကမှာပြန်သုံးလို့မရဘူးလားပြန်သုံးလို့ရတယ်အဲ့တော့မဆလိုက်တို့ဒီစီးပွားရေးစတင်လောက်ကင်တဲ့သူတွေကနေစပြီးတော့နှစ်လေးကြာလာတဲ့အခါမှာလူတွေဟာတဖြည်းဖြည်းနဲ့ရင့်ကျက်လာတယ်တနေ့နဲ့တနေ့ထမင်းနေ့တိုင်းနေ့တိုင်းတစ်ခါနဲ့နဲ့စပြီးတော့လူကောင်ကြီးထွားလာသလိုမျိုးအုံနောက်ကိုမဆလိုက်တို့နေ့တိုင်းနေ့တိုင်းအစာကျွေးခြင်းအဖြစ်မဆလိုက်တို့အုံနောက်ဟာစိတ်ရန်တရားတစ်ခုလိုမျိုးလဲပတ်နေလိမ့်မယ်အဲ့ဒီလိုလဲပတ်နေပြီဆိုတာနဲ့ဘာတွေဖြစ်သွားမလဲဆိုတော့မဆလိုက်တို့တက်ချင်ပါလေဆိုတဲ့မဆိုင်တို့ရဲ့နိုင်ငံကြီးကိုအကျော်ပြုမဲ့အနာဂတ်ခေါင်းဆောင်တွေအများကြီးမွေးထုတ်နိုင်မှာဖြစ်တယ်တည်ကြတယ်မဆိုင်တို့နိုင်ငံကြီးမှာဆိုလို့ရှိရင်တိုးတက်မြင့်မာတဲ့လူမျိုးเนาะကိုယ့်ရဲ့လူမျိုးတွေအနာဂတ်မှာခေါင်းဆောင်ဟဲ့လို့ပြောရင်ဘယ်လိုခေါင်းဆောင်မျိုးလိုချင်လဲအနစ်နာခံတတ်တဲ့ခေါင်းဆောင်မျိုးမလိုချင်ဘူးလားကြိုတင်တွေးခေါ်မျှော်မြင်ကြည့်တဲ့ခေါင်းဆောင်တွေမလိုချင်ဘူးလားကိုယ့်ရဲ့လူမျိုးဘာသာဟုတ်တယ်နော်အဲကြိုတင်တွေးခေါ်တတ်တဲ့ခေါင်းဆောင်တွေလိုချင်တဲ့အနစ်နာခံစိတ်ရှိတဲ့ခေါင်းဆောင်တွေလိုချင်တယ်ပြီးရင်ဖြတ်ထွန်းညံကောင်းတဲ့ခေါင်းဆောင်တွေမလိုချင်ဘူးလားလိုချင်ပါတယ်လိုချင်တယ်ပြီးရင်လုံဆောင်ရမယ့်အချက်လက်တွေကိုတိတိတတ်တတ်စီစဉ်ညွန်ကြားတတ်တဲ့ခေါင်းဆောင်တွေရောမပိုင်ဆိုင်ခြင်းဘူးလားပိုင်ဆိုင်ခြင်းပါပိုင်ဆိုင်ခြင်းနေဟုတ်လားအဲ့တော့ကိုချင်းတရားကောင်းတဲ့ခေါင်းဆောင်တွေရောမပိုင်ဆိုင်ခြင်းဘူးလားပိုင်ဆိုင်ခြင်းနေနော်စိတ်နဲ့သဘောထားမျှတတ်တဲ့ဒီနေ့ကုမ္ပဏီပိုင်ရှင်ဒေါက်တာစစ်ထွေတို့လို CEO တို့လို6ရက်နေစံပြလုံပြတတ်တဲ့ခေါင်းဆောင်တွေရောမပိုင်ဆိုင်ခြင်းဘူးလားပိုင်ဆိုင်ခြင်းနဲ့တော့မဆိုင်လဲပိုင်ဆိုင်ခြင်းနဲ့အဲ့လိုပိုင်ဆိုင်နိုင်ဖို့အတွက်ကသူများတကာကိုပြောင်းလဲပါပြောင်းလဲပါပြောင်းလဲပါလို့သွားပြောနေမဲ့အစားဒီနေ့မဆိုင်ကိုယ်တိုင်စတင်ပြောင်းလဲမယ်ပြောင်းလဲပြီးတော့မဆိုင်ရှိတဲ့မြန်မာပြည်သားဘသူမဆို success မလုတ်ကင်တဲ့သူတွေအကုန်လုံးအဲ့ဒီလိုခေါင်းဆောင်တယောက်ရဲ့အရေးချင်းနေရှိပြီးတော့ကိုယ်နိုင်ငံကိုယ်လူမျိုးကိုယ်ဘာသာကိုယ့်ရဲ့တိုင်းရင်းသားကိုယ့်ရဲ့မိသားစုကိုဥဆောင်နိုင်တဲ့ခေါင်းဆောင်ခေါင်းတွေအများကြီးမွေးထုတ်မယ်။ဟဲ့ဒါမဆိုင်ရဲ့အဖွဲ့သားတွေပေါ်မှာထားတဲ့လေဗျကိုယ့်အတွက်ရည်မှန်းချက်ကိုမရှိဘူးလားရှိပါရဲ့ရှိတယ်မဆိုင်ကအနာဂတ်မှာဘယ်လိုမျိုးလူမျိုးဖြစ်ချင်လဲဆိုရင်ဒီနေ့ဟိုဘက်နေတော့သွားတဲ့ icon ဆရာไอ้ข้อเสียหลุမျိုးป่ายเนี่ยตะเทยဖြစ်ခြင်းน่ะไอ้หลุမျိုးตะเทยဖြစ်ခြင်းน่ะกုံไดจี้โอป่ายเนี่ยตะเทยဖြစ်ခြင်းน่ะไอ้ตะလုံးแม้ป่ายခြင်းน่ะหมอบกုံไดป่ายခြင်းဖြစ်ခြင်းน่ะไอ้นี่กုံไดแท้มามะตุละตันยินตาบ้องสงยูยาดิมะตุละตินยองมั้ยอวิสาดิตินยองมั้ยอสาตอกดิตินยองมั้ยตันยินตาบ้องสงดิเยบลูมวยพွားลาแก่ตะแลโซเรตะไม้จောက်สาดิโกตินมั้ยနိုင်ငံသားသားတွေလာကြည့်ပြီးဒေါ်လာနဲ့ယူမယ်ချစ်ချပြမယ်ငါတို့မြန်မာနိုင်ငံမှာဒီလိုမျိုးရေချင်းနေရှိတဲ့ဒီလိုခေါင်းဆောင်နေရှိတဲ့ဒီလိုလူမျိုးတွေဟာဒီလိုမျိုးမွေးဖွားလာခဲ့တဲ့ဒီလိုအနစ်နာခံခဲ့တဲ့ဒီလိုကြီးပြင်းခဲ့တဲ့ဒီလိုသူများနိုင်ငံမှာအောက်ရှေ့ဒိန်ကာစာစူးစားခဲ့ပေမဲ့စိတ်ဓာတ်တွေဟာမြင့်မြတ်နေတယ်ဆိုတော့ချပြမယ်ချင်ဒါမှလည်းအနာဂတ်မှာဖြစ်တင်တဲ့အရာတွေပဲဖြစ်တယ်ဖြစ်အောင်လဲလုပ်မယ်ဖြစ်နိုင်မယ်လို့လဲယုံကြည်တယ်ဘာမဆိုစိတ်ကမှန်းရင်အကုန်ဖြစ်နိုင်တယ်ဟုတ်ကဲ့ပါဖြည့်သွားပြီလားကြက်သိန်းတော့တစ်ဖြန်းဖြန်းထားဟုတ်ကဲ့ပါကျွန်တော်အရန်နေတာတော့နိုင်ရင်သားကျွန်တော်တို့135မျိုးစလုံးကျွန်တော်တို့အောင်မြင်ဖို့အတွက်အဓိကရည်မှန်းချက်လွယ်လားခင်ဗျလွယ်ရင်ကြာပြီပေါ့ကျွန်တော်တို့နိုင်ငံဟုတ်ကဲ့ပါဟုတ်ကဲ့ပါဗျာအရင်ကျွတ်တင်ပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့နောက်ထပ်ကျွန်တော်တို့နောက်ဆုံးပေါ့နော်နောက်ဆုံးစီစဉ်နေနေဆိုရင်တော့နောက်ဆုံးစီစဉ်ကကြတော့အခုလီဒါကြီးကိုဆမ်းမင်းပဲဖြစ်ပါတယ်ခင်ဗျာနောက်ဆုံးနေနေကြတော့ကျွန်တော်တို့လီဒါကြီးကိုဆမ်းမင်းရဲ့နောက်ဆုံးအားပေးစကားကြားချင်ပါတယ်ခင်ဗျာနော်အရင်ကဟုတ်ကဲ့ကျေးဇူးတင်ပါတယ်က
คุยนี่เนี่ยปุ่มมีเล็ดคู่พี่เอาชนะบ่เนาะป่วยป่วยตัวอะไรเนี่ยไอ้ที่มาพอลงได้อีกเดียวกับพอลงนี่ยาวเนี่ยบ่ไอ้ตอนมีบ้านอีพี่เจ้าเนี่ยดูบ่เนาะเสียงกาลีเนี่ยชมว่าลับอะไรกลิ้งลิ้งเรียสุ่ยไอ้ยังส่งพอลงลิ้งเว่ยบีดออกมาตัวฮะปัจจุบันสี่เด็กขาจ้าเนาะไอ้พอลงลิ้งเว่ยบีดตัวฮะล้วนกินล้วนหนาบ่เนาะมูเบียนผู้บังลิ้งเนี่ยไอ้ลูกผู้บังลิ้งกลิ้งเรียเว่ยเว่ยบีดล้วนล้วนเนาะมูเบียนผู้บังลิ้งมูบ่เปลี่ยนทัดเลยเนี่ยไอ้ผิวนี่ปลาว่ายังส่งพอลงลิ้งอ๋อลีดีบอกลีดีอ่ะเวไปแล้วเปลี่ยนหลุดได้เนี่ยไอ้นี่เฉยมาอัญญาเนี่ยไม่ดูเลยยกสูดาได้กับลีคลีลีเดียวบ่ตัวไอ้นี่ลูกมีมานี่ปี้ซงพี่รอมาไอ้ลูกปะสันนี่ปอไปเวไปหลุดไล่ได้คามายองซอบอลงลีดีแท้มาตัวไอ้ลูกบ่บอลงลีดีล้วนตัวได้เฉยมาตูแลแม้บอลงล้วนฉินเลยเค้าเนี่ยตูยาลูกแต่ว่าผิดฉินเนาะตูมาอภิมีไม่ซีได้ลัมบีนากะทุกข์ยากนี่เนี่ยมีบาแม้กลีลีพี่ตัวแหละตัวเนี้ยไม่ดูแม้แท้นี่แหละกลีรีบ่เออไอ้แล้วตัวกูตู้กูตู่ตื่นเงินนี่แหละงาไอ้ลูกบอลลูนนี่ดิงาเปลี่ยนมีล้วนฉินไล่ตาสู้บ่บอลลูนยองตมาไอ้ลูกบ่ตะนี้นะตะนี้กลีรีอ่ะบ่ผิดบ่เลยบ่ตู่จี้พี่ตู่จี้เสิทธิ์ไม่กองนี่ผิดนี่ดาไอ้တော့บอลลูนเนี่ยกิ้วหน่าดิแตกพี่တော့กลีรีซี่กูตั๋วเลยบ่ผิดรู้แหละกลีรีไม่จี้อ่ะดาเปาะสินหมู่เลยไม่สิบ่ล่ะไอ้တော့กลีรีอ่ะเปาะเลยตู่บอลลูนลูกฉินเลยเด้အဲ့တော့အဲ့ရမြကွာတဲ့ရရလေးတဲ့ဦးမင်းပေးမယ်တဲ့ဆိုပြီးတော့ဘလုံးတဲ့ရအဲ့ဒီဖြူနီပြပါရောင်စုံဘောလုံးလေးတွေမိုးပြန့်ဘောလုံးလေးတွေကိုသူ့ကိုပေးတဲ့အခါသူကခေါင်းခါတယ်တဲ့ဗျဟဲ့ဘာဖြစ်လို့လဲငကြီးပြောတော့တားလေးပြောတော့ဘောလုံးလိုချင်တယ်ဆို तू ပြောတဲ့ तू လိုချင်တဲ့ဘောလုံးထဲမှာတဲ့ तू လိုချင်တဲ့အချောင်မပါဘူးတဲ့အဲ့ဒါဘာလဲဆိုတော့သူ့လိုမျိုးရုပ်ဆိုပြီးမဲနေတဲ့ဘောလုံးလေးလိုချင်တာတဲ့အဲ့ဒီအချိန်မှာသူကအဲ့ဒီဘောလုံးလိုချင်တော့ဘောလုံးတည်းရတယ်တနာကိယူနာနဲ့ OK အားဆိုရင်နောက်နေ့ကျရင်မင်းလိုချင်တဲ့ဘောလုံးလေးဦးလောက်ခဲ့ပြီးပေါ့အဲဒါနဲ့အဲ့ဒီဘောလုံးတည်းရနောက်နေ့ကျတော့ဘောလုံးလေးအငဲအောင်လေးလောက်ခဲ့ပြီးတလုံးခဲ့တဲ့အဲအဲ့ဒီအချိန်မှာကလေးလေးကသူ့လိုချင်တဲ့ဘောလုံးလေးသူ့လက်ပြီးတော့အရင်ကမှပျော်တယ်ဗျအဲ့ဒီအချိန်မှာသူ့ရဲ့လက်ထဲမှာဘောလုံးလေးရသွားတဲ့ခါမှာအဲ့ဒီဘောလုံးအမဲလေးကိုသူကလည်းသူ့ရဲ့ကလေးလေးလိုပဲလှင့်ကြည့်ရတယ်ဗျအဲ့ဒီဘောလုံးမဲလေးကလည်းခုနရောင်စုံဘောလုံးလေးတွေလိုပဲအပေါ်ပြန်တက်သွားတယ်အဲ့ဒီမှာ तू ကထပြီးတော့အရန်နဲ့မှပျော်ပြီးတော့ तू ကအရန်နဲ့မှပျော့ဆင်သွားတယ်တဲ့အဲ့ဒါနဲ့ဘောလုံးတွေကထူးဆန်းတယ်ကလေးလေးလိုချင်တဲ့ဘောလုံးကဘာလို့လွင့်လိုက်တာလဲအဲ့ဒီမှာကလေးလေးကဖြေတယ်ဒီဘောလုံးအမဲလေးတခြားဘောလုံးတွေလိုအပေါ်ပြန်လို့ရတယ်လားဆိုတာကိုအခု तू သိသွားပြီပြန်လို့ရတယ်တဲ့သူ့ရဲ့ဘဝမှာပြောကြည့်နေအတိတ်ပဲကြတော့ဘာဖြစ်စလဲဆိုကျွန်တော်တို့အားလုံးကဟဲ့ငါရုပ်ဆိုတယ်ငါပညာမတတ်ဘူးငါအသက်ကြီးလို့ငါတိုင်းသားဖြစ်နေလို့ဘူလို့ပြောမတတ်ဘူးဒီလိုနားမလည်ဘူးအတွေ့အကြုံမရှိဘူးငါအောင်မြင်ပါမလားခုနပြောတဲ့ဘောလုံးလေးလိုပဲဆက်ဆက်မောမယုံကြည်တဲ့လူအားလုံးလက်တွေ့ကြကြလုပ်မယ်ဆိုရင်အားလုံးအောင်မြင်လို့ရတယ်လို့ပြောချင်တာခင်ဗျဟုတ်ကဲ့ပါယုံလားဒီနေ့သာငါဆိုလို့ငါတွေ့ကြုံမရှိလို့ငါလာတာနောက်ကျသွားပြီ2024မှာလာတယ်အောင်မြင်မှုဆိုဘယ်တော့မှနောက်မကျအောင်ခင်ဗျအားလုံးအောင်မြင်ခြင်းလေဆိုရင်အောင်မြင်လို့ရတယ်ဆက်ဆက်မောမှာရောလားရပါတယ်ဒီနေ့သာပြီးငါမတုံးမတက်ဘူးလို့ဆင်ခြင်နေပေးမလားပေးတော့ဘူးမင်းသူမဆိုအောင်မြင်နဲ့ we are ဆက်ဆက်မောပါခင်ဗျပြီးလို့ဆိုလို့ရှိရင်เนาะโอเคเนาะဒီနေ့ကကိုကြီးနေနဲ့ကျေးဇူးတင်စကားလေးပြောချင်ပါတယ်ဒီနေ့ကျွန်တော်တို့ဒါမိတ်ဆက်ပေးတဲ့ကျွန်တော်ရဲ့ upline ကျေးဇူးတင်နေကျွန်တော်ရဲ့နီးပြားစီကျွန်တော်ရဲ့ upline ပေါ့နော် feeling ကျွန်တော်ရဲ့နီးပြားအကျဉ်းနဲ့เนาะပြီးလို့ရှိရင် pino leg ဒါပြီးလို့ရှိရင် fitting ဖိဖနာခါ upline အစင်စင်နီးပြားစင်စင်ကိုဒီညနေပြီးကျေးဇူးတင်တယ်လို့ပြောချင်ပါတယ်ခင်ဗျကျွန်တော်တို့တိုင်းရင်းသားအားလုံးခုန135မျိုးမှမကတကဘာလုံးမှဆက်ဆက်ပေါ်မှာအောင်မြင်ခြင်းနဲ့ဒီတွေတိုင်းအောင်မြင်မှုလောက်ခွင့်ပေးတဲ့ကိုမီပိုင်စင်နှုတ်ဖြစ်တဲ့ဒေါက်တာစီဘီကီယာချွန်နန်နဲ့နောက်တော့ဦးဖြစ်တဲ့ CEO နော်ဖက်ကီနီဒယ်ဝစ်ချ်အောင်မြင်တဲ့သူတွေကိုအောင်မြင်အောင်လှုပ်ခွင့်ပေးခဲ့တဲ့ကိုမီပိုင်စင်တို့လည်းကျေးဇူးတင်ပါတယ်ခင်ဗျာ။တမန်ပြီးတော့ကျွန်တော်တို့နဲ့အတူပထမဆုံးဝက်နှစ်မှာညီလေးမင်းကျော်ဦးညီမလေးဇူလိုင်ဝင်းကျွန်တော်တို့ပါဝင်နော်ကိုစမင်းပါဝင်ဒီညီကိုမောင်တို့မှ3ယောက်က whip 1မှာလုတ်ပြပြီး whip 2မှာလည်းထပ်ပြီးအောင်မြင်လို့ပေးဖို့ခေါင်းဆောင်တွေဖြစ်တဲ့အတွက်ညီလေးညီမလေးနှစ်ယောက်ကိုလည်းယုံကြည်မှုနဲ့အတူဒီလိုမျိုးခေါင်းဆောင်တွေမွေးထုတ်ပြီးအောင်မြင်မှုလက်ဆင့်ကံပေးတဲ့အတွက်ကျေးဇူးတင်ပါတယ်ကိုကြီးတောင်းလိုက်ကျေးဇူးတင်တယ်ခမ်းမှန်ပြီးတော့ဒီနေ့
လောက်လာတဲ့လူကြီးကိုနဲတော့မဟုတ်ပြည့်နေတော့ထိုင်ဆိုင်တော့မရှိတချို့ဆိုမတ်တက်တွေရက်နေရတယ်ဒီမှာဆက်ဆက်မယုံမှာအဲ့ဒီအပြင်ကိုဝက်ကုံ project မှာကြိတ်နေတဲ့တိုင်းရင်သားဘောင်းဆောင်အားလုံးဒီနေ့ခေါင်းဆောင်တွေအောင်မြင်နေတဲ့သူတွေရဲ့အတွေးခေါ်တွေနဲ့တူအခွင့်အရေးကောင်းကိုလာနာထောင်ပြီးမိမိရဲ့ဘဝကိုမြင့်တင်နေတဲ့လူတဦးချင်းစီကိုလည်းကျေးဇူးတင်ပါတယ်ခင်ဗျအဲ့တော့ပြောချင်တာကျွန်တော်တို့အားလုံးဆက်ဆက်မောမှာဒီ2024 with to မှာမူလေအတူပြန်ဆုံကြပါတယ်လို့ပြောချင်ပါတယ်အားလုံးလုံးနိုင်နေ fighting ဟုတ်ကဲ့ပါအရန်ကူမှာကျေးဇူးတင်ပါတယ်ခင်ဗျာနော်အားအင်ဖလန်နေလဲအရန်ကူမှာအရရှိပါတယ်ခင်ဗျာအားလုံးလည်းရရှိမယ်လို့ယုံကြည်ပါတယ်ခင်ဗျာနော် Okay ဒါဆိုရင်နောက်ထပ်တစ်ယောက်အနေနဲ့ကျတော့ဒါလီဒါကြီးကိုမင်းကျော်ရဲ့ဒီကကျွန်တော်တို့ Arbis ကစီစဉ်ပဲဖြစ်ပါတယ်ခင်ဗျာနော်ဟုတ်ကဲ့ပါမင်းနဲ့မင်းပါမိုက်ကန်တော့တဲ့ဘာဖြစ်လို့ကြီးလဲဘာဖြစ်လို့ကြီးလဲပါကယ်လာတော့ကြည်ပြီ။အိုးကောင်းပါပဲနော်ကျွန်တော်ရုံးမအမြဲလာထိုင်တယ်လို့ပြောလာထိုင်အပြည့်လဲဆိုလို့ကြည်ပါပဲတော့။ဘာဖြစ်လို့ကြည်ကြလဲ။ Okay အချိန်တပ်နေသားရတဲ့ခုနစကားနဲ့ပြန်ဆက်မယ်ပြီးအပြစ်စကားပြောမယ်။ခုနမကောင်းဘူး။ဒါပေမဲ့အချေရပြည်သွားတော့ဟိုမှာအနာနာရင်နဲ့ကြည့်တယ်လေ။ဘာဖြစ်လို့ဆိုတော့အချေပုံမှန်ပါရတယ်လေနော်။ဒါစီနော်။အခုနည်းနည်းလေးခိုးပြောရမယ်တမနီလောက်ပူယူမယ်နော်။ခိုးပြောရမယ်သူများမကြောက်။အဲ့ဒါပဲဆိုတော့ခဏကျွန်တော်အိမ်မက်နဲ့ရင်မှန်ချက်အောင်နောက်ဆုံးမှာတလုံးပဲကြတယ်။ဟုတ်ကဲ့ပါခင်ဗျ။အဲ့ဒီတလုံးပဲနာကနဲ့အိမ်ပါ။နာကနဲ့အိမ်မက်ခဏညီမလေးဆလဝင်းခဏသူပြစ်ပေးတာလေကျွန်တော်ကျေးဇူးရမ်းတင်ပါတယ်။ဒီလိုคนละฟังคนละฟังเด้แม้ไม่อยู่บ่ตะละคนละฟังโอ้อยู่บ่ตะหอตะละคนละแต่แม้ดีอาคารเนี่ยอ๋อกวยหงโปรเจกต์เนี่ยชื่อสุดเนี่ยอารมณ์ซะซะหมออ่านี่ก็มันมาอารมณ์ยอมมาบ่ฮู้ยอมมาบ่ฮู้อะพี่รู้แหละตะละคนละฟังเนาะมาเลยมันเหมียวล่ะได้ปากเวคนละฟังเนี่ยมาเวบล่ะละไปบ่บ่ดูอ่ะไปมล่ะแต่แม้จนว่าสะสะหมอมายิมัจฉ์ทาละบ่พี่โลทาเยละโอ้สะสะหมออ่ะไปดะ तू อ่ะอะกอลง तू อ่ะกูโจ้ซ่าละ9ตันละ10ตันละอะกอลงไปดะตะคุบะแปะแม้ดีเดมาซวยหุนเนอะนอกมาลีดาอีวิงกุกูตวยละโหยเนาะมัมมี่เนี่ยตัวตุ้ยไปด้วยดิสกาจนเปียนะอะวิงโกโกมะวิงโกอูไอ้เดี๋ยวว่าตูเบลุยกเลยไม่ติดอูตูเลยจั่นกันอ่ะไอ้นี่ก็เลยだเมตูเตียวมะกะอายบะเปียอฉัยก็ไม่กอนอกไปมาจั่นได้ลูกเนี่ยเปียตูอ่ะดิโลမျိုးจนว่าตูไอ้นี่อ่ะตูอ่ะหลูติจนกอกๆมัมมี่เนี่ยอาจารย์น่ะไอ้มาจนบะเฟ้เลยไม่ยาดิอูไอ้เดี๋ยวมาจนเบลุยกจ่อญาแล้วนี่ดอยู่ล่ะไม่ดีสะสะมอมอ่ะกูตะละตะแฟอยู่มั้ยตะละตะแฟอยู่มั้ยเน่ร้ายล่ะပြောတယ်อปร้ายล่ะပြောတယ်ละร้ายล่ะပြောတယ်อปร้ายล่ะပြောတယ်ยุบได้หรือสิล่ะไม่สิล่ะတော့ไม่รู้だแม้จนกูจนยุบได้จนตะละตะแฟยามั้ยตัวเมียไม่ยุบยุบไม่ยุบไม่สวยดูอะกูมันน่ะได้ปานน่ะดิไม่สวยดูกูน่ะอิงยุบอยู่เนาะไม่สวยดูยาไปဟဲ့မိတ်ဆွေတို့မိတ်ဆွေတို့ဘဝမှာမိတ်ဆွေတို့အမြားကြီးအောင်မြင်ခဲ့ဘူးတဲ့မိတ်ဆွေတို့မွေးကြတဲ့ကမိတ်ဆွေတို့ဘာလောက်တက်လဲငိုရားတွေလွယ်လို့ဘာမှမတက်ဘူးဟယ်လိုငိုရတော့မှအလုံးနဲ့ငိုတာမဟုတ်ဝမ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 ်တလုံးပဲဝဲဝဲဝဲအကျွတ်ဝမ်ဝမ်ဝမ်အော်ရအမြကောင်းရတယ်လေဝမ်ဝမ်ဝမ်အကျွတ်သူများကလေးမငွေသူများဖင်ရတယ်ဟုတ်ရရအဲ့ဒါတွေ့ဘူးတဲ့မငွေတဲ့ကလေးသူများရတယ်တွေ့လားတကူပဲပဲမဲဆွေတို့မဲဆွေတို့ကြီးတာမဲဆွေတို့စပိတ်စီးတာလားမဲဆွေတို့ရေကူးတာလားပင်တက်တလာ
ไม่สวยดูเตชะเปลี่ยนไปดูเสจีดีเนี่ยเลยสบายสีตาละยิ่งกูตาละสบายเตตาละไม่สวยดูสบายสีมันตะบุสบายสีตาละละเลยไม่สวยดูเย่ตะข้าอมีลาเวบีดาไม่สวยดูบัวมาไม่สวยดูยิ่งกูมันตะบุยิ่งกูตาละนะก็เลยไม่สวยดูตะข้าอมีบีอะไรฮะไม่สุดฟิปิมบ์เต็มตาบุไม่สุดเตต้าร้าเลยไม่สุดเลยอะไรตะข่าวที่ทำไปถ้าสุดจดโน้โอมีเกเรอคลาเรอมิโอเรอมยาอิมซิบล่ะถ้าเจ้าตัวชั่วลุงเงเรกาตัวดูตัวเซ็งเงอ้าลูลูยาบ้ามันล้องาโอมีบ้ามันล้องบาลาดูเอลูตัวเราดูตัวเรางาตะข้ามงาบัวมาบ้ามามาอมิงแกบูเดบูอเมริกาเรามาหูไม่สุดอเมียอมิงแกบีบีกูอเมียอมิงแกบีบีกูอมิงแกเรปิดจอเลยเอไออยู่สัสมามาโนตะข้าเปล่าเราไม่สุดบัวปีบีปีบีวะปีบีปีบีฮัลโหลแต่เราไม่สุดจะเราสุดแล้วดีไหมยิ่งมันจะจีจีทานะถ้าเราคนละท่านอยู่ไหมปีเอ๋อันนั้นก็มาสุดจะเราตัวยิ่งจะไม่เนาะปีมาแบบไม่สุดปีไหมจะเราตัวกันเนาะดีสักสักมาสุดจะเราท่านนั้นก็มาเหนียวไหมอาบัติจะเราจะมาปีมาไอ้สาวบูชาในบ้านเราอันนี้ไอ้เวลาเนี่ยอันนั้นคือชินิจักจะเราท่านมาแบบนี้ไหมจะเราตาสุดคือท่านนั้นก็รักใครอยู่พอตัวสมญาลับีอันนั้นตัวกูดีล่าเนี่ยตัวกูโอ้เลสซอนนี่ไอเล็กตลกเว้ยไปแล้วไหมเอาเฉยทีมาเฉยชาบีโดตัวเว้ยไปแล้วไหมเอาละสัสมัวปีเดียวไปสัมแต่กูไม่สะดวกทีลุ่มยูบอกว่าจะนอนไปสั่งชินดาแต่กูอะไรลุ่มยูห้องเงี้ยก็จ้องเสียเตียงก็จะนอนสกับพี่อู๋เลยนี่ก็เลยสตีพี่ชินละสตีซาพี่ชินละเลยฉันน้องพี่เด็กสถีพิชินะบ่เนาะงาสุยมหาบุตรงาสุยสถีตาพิชินะเลยสถีตาพี่ลุงมีอัลลัลซามลูลีฮัลโหลเลยพี่ลุงมีพี่พี่ไปอัลลัลซามลูลีเอ้ตุพี่อะไรฮัลด้าไหมสถีตาพิชินะสถีอัลลัลยาสถีตาลุงมลยาเลยไม่ใช่หรอว่าตาละเดี๋ยวว่าตาละเด็กแกฉันรู้อาทิตย์เล่าเล่าด่าสุลุสิยิมเด็กแกอมีไลน์ดาวมาสัตย์ที่ยาวลุ่มอยู่เล่าเล่าแม่แต่แม่สัสมอมาอมีดาวลุ่มสิสัตย์ที่ยาวลุ่มอยู่สิกันลุยาเด็กเงียบเว้ยอากุศลที่เราจะเทศน์อะไรจะเทศน์มีอะไรมาพิจิตรบ้างมาพิจิตรบ้างเอซเต้บุระเต้บุระมาเต้บุระมาอยากเห็นดาบขมยาเต้บุระสิเราเดชะยาเว้ยมาเมื่อจันทร์เราเต้บุระนะจันทร์ดินียามายาละจันทร์พิโอร์เต้บุระเต้ร้านน้อเต้ร้านน้อมาร้านน้อตะคุบไปไปไหมไม่สุดหรอกถ้าเจ้าจะนอนรู้ดีมาจะนอนเลยโอ้เฉยแน่ๆเลยทำไมนี่มาพิวโอ้ตัวบีเล่นแน่ๆไปแบบนี้ไหมโอ้ไอ้ยิงไอ้ยิงเราก็ขมักแต่แต่ยาสีแดงยิงว่าขมักได้ยาวนานเลยกูจอนได้แบบดีหรอกคือใส่เกลือกาดิมกูจอนได้แบบขมักขมักหวานได้เล่าได้ขมักขมักเต็มเวลาขมักยาละเออจะต้องดูยาวมาสุดนี่นั่นหลายยาวนะก็ใส่บุตรเล็ดตาบุตรจะรู้เว้ยนะขมารีมาบุระมาบุระเออมาบุระไอ้ยีนะโอ้มันเลซ่าลุ่นไอ้ยีเนี่ยดีป่ะเออจ้าเลยดีป่ะโอเคไม่สะดวก
อะไรเนี่ยอภูตยากาขมายังได้ขายดอกดูกะไอ้ดินนี่กะไอ้ดินนี่กะดูกะแล้วซ้อซ้อซ้อยมันเลี้ยงวินเนี่ยพี่ชายเราตัวยานเนี่ยตัวยานไอ้น่ะตีบินยูอเป็นยูตบินตุ้ยเลยไอ้เสียลีเลสีเลยไอ้ดิเสียนามอเป็นยูเอามาดูกะน้าเนี่ยพูดยานาเราปีมาเลยปีบ้านเนี่ยใครเราอนาอยู่มันขนาดเลยไอ้เจ้าดอกขนาดไอ้เจ้าเราเปลี่ยนท่าละเราตู้อภิมวะโอ้မြောက်တွေအများကြီးတွေ့ရတယ်အဲ့ဒီအပင်ဘွားမြောက်တွေဟာအကုန်လုံးသူကမောက်ယူသွားတယ်သူကမောက်မစီတော့သူကမောက်မစီတော့လည်းခါရတော့သူလည်းအကြံကုန်ဖို့ဘယ်လိုဆက်သွားရမလဲအဲ့ဒါနဲ့သူမြောက်တွေအများကြီးပဲကလွတ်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 သူကစားတယ်ပေါ့နော်အဲ့ဒါနဲ့သူကအောက်မှာကြည့်တယ်အဲ့ဒါနဲ့သူနီလန်းတော့ရမယ်လေนี่ละไม่ต้องยินดอเตยเนี่ยเหมี่ยวตะกอนตะกอนไล่บ่ว่าติบิบ่มาไล่ลงมาไม่ย่าล่ะเหมี่ยวอ่ะไอ้น่ะเนี่ยตูก็เหมี่ยวนี่ออไล่ด่าเฮ้ยเฮ้ยอ่ะบาอยู่แล้วซะตูอาจารย์ย่าด่าตูแล่ได้มาขม้าตะคู่จันน่ะไอ้นี่ขม้าตูอยู่ไล่ด่าตูปี้ไล่ด่าปลุ้งตูกระซาปะได้ปลุ้งปลุ้งจ๋าล่ะတော့ไม่ย่าเหมี่ยวเนี่ยแหละจี้ดิเอ้เหมี่ยวเนี่ยแหละจี้ดิอภุยะบาเล่าแหละตุปี้ละเปื้อนปีนาอกั่วดิปะละโหไตกั่วละမျိုးปื้อตุปี้ละไอ้ละမျိုးกะซาปี้ปะละกะซาปี้ปะတော့မြောက်တွေอ่ะလဲอ่าသူอ่ะជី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 ละသူอ่าမြောက်တွေอ่ะလဲเนเนไล่มาជីတယ်อ่าတော့ญาติသူกะซาปะတော့ไอ้นี่อปอตัวมีជីอ่ะมาตุปี้ชะละบลูมမြောက်တွေอ่ะလဲบลูดิละမျိုးไล่ปี้တယ်ไล่ปี้တဲ့ခါတော့ကမတ်တွေอ่ะကလောอ่ะมาပြန်ชะละเอ้ตุကမတ်သူอ่ะကုန်ပြန်ยาละဒါနဲ့နောက်ကတော့အဖိုးကြီးကမစီးတော့သေသွားပြီအဖိုးကြီးစေသေသွားတော့နောက်မှသူ့ရဲ့မျိုးဆက်ကလည်းခမော့ပြန်ရောင်းတယ်သူ့မီးလေးသူ့မီးလေးကခမော့ပြန်ရောင်းတယ်အဲ့ဒါနဲ့အဖိုးလိုမျိုးပဲအဲ့ဒီနားပဲအဲ့ဒီရွာပဲလမ်းဆက်ပြီးတော့ရောင်းတယ်အဲ့နားအဲ့ဒီအပင်အမှားပဲခုနအဖိုးလိုမျိုးပဲအဲ့ပြောသွားတယ်ไอ้เจ้าดาราคุณน่ะอภโลမျိုးပဲမြောက်တွေอ่ะလဲအကုန်လုံးသူကဘောอยู่သွားတယ်ဒါပေမဲ့ तू လဲတတိမထားမိဘူးလူအဲ့ဒါ तू အဲ့ပြောဟော तू ထားတာဟော तू ကမောလာရောင်းတာဘောနော် तू ဘူးလူမျိုးပဲအဲ့ဒီရွာမှာ तू ထားကြည့်တော့အပင်ပေါ်မှာမြောက်တွေအကုန်လုံးอยู่သွားတယ်မြောက်တွေအကုန်လုံးอยู่သွားတယ်အဲ့ဒါနဲ့ तू ပြန်တတိရတယ် तू အဖိုးอ่ะ तू အပြောဖူးတယ်လေဩငါဟိုမှာအဲ့ဒီရွာမှာခမောသွားရောင်းတယ်မြောက်ကအဲ့လိုမျိုးအကမောယူလိုက်တဲ့ပြီးလို့စေးအဲ့လိုမျိုးပြီးချတဲ့ပြန်ရတဲ့အဲ့ဒါနဲ့သူလည်းသူ့အဖိုးလိုမျိုးသူလောက်တာပေါ့သူ့အဖိုးလိုမျိုးသူလောက်တာပေါ့သူကစားတာပေါ့သူ့အဖိုးလိုမျိုးသူလောက်တာအဲ့ဒါနဲ့သူ့အဖိုးလိုမျိုးသူကစားပြတဲ့ကစားပြတဲ့မြောက်လည်းကြည်တာပေါ့သူ့လိုမျိုးကိုနေကြည်တာပေါ့အဲ့ဒါနဲ့သူကစားကစားနေသူအဲ့လိုမျိုးအဖိုးလိုမျိုးအားနဲ့သူပြီးချတာဒါပေမဲ့ဒီတစ်ခါတော့မြောက်တကောင်းမှမပြီးချတော့ဘူးမြောက်တကောင်းပြီးချတော့မြောက်ဝဘယ်လိုပြန်ပြောလဲသိလားသူနိအဖိုးလဲရှိတယ်လို့ငါတို့လဲအဖိုးရှိတယ်ဘာဟုတ်လားမဆဲတို့မဆဲတို့ကိုပြချင်တဲ့ဒီကောင်းစင်မိတ်ဆက်ကဒီလိုမျိုးမိတ်ဆွေတို့ပုံမှန်လုံနေကြအတိုင်းပဲမိတ်ဆွေတို့လှုပ်လို့စီတခါတလေကြလို့စီမိတ်ဆွေတို့ရောင်းလို့မရတော့ဘူးဟုတ်တယ်ဟုတ်ပါဘူးဘာဖြစ်လဲဆိုတော့သူ့ဖို့ရှိတယ်လေသူလဲသူသိကုန်ပြီလေဟုတ်တယ်လေသူသိတယ်အကုန်လုံးဒါကြောင့်တခါတလေကြလို့စီကျွန်တော်တို့ကပြရမယ်စီအဲ့ဒီကျွန်တော်တို့သွားနေကြလှုပ်နေကြဟောင်းနေတွေကိုအခုကကျွန်တော်တို့ကအဲ့ဒါအပြင်မှာဆိုလို့ရှိရင်ကျွန်တော်ပြပြမယ်ဆိုရင်ကျွန်တော်တို့ကိုဒီလမ်းပြပေးမဲ့သူဟုတ်လားကိုကိုဆွဲခေါ်ပေးမဲ့သူကမရှိဘူးမရှိတဲ့ခါရတော့ကျွန်တော်တို့ပုံမှန်ခမရောင်းတဲ့အဖိုးလိုမျိုးမိလေးလိုမျိုးပုံမှန်တိုင်းပဲခမရောင်းမယ်နော်ဒါကြောင့်အခြားနီးအစ်စ်တွေလည်းကျွန်တော်တို့မရှိဘူးဆက်ဆက်မမနီးအစ်စ်တွေမရှိဘူးလားရှိပါတယ်ကျွန်တော်တို့စကျွန်တော်တို့ဟိုရင်တော့သတိအလတ်လောက်တာကျွန်တော်တို့မလောက်ဘူးတဲ့အလောက်တွေမကြားဘူးတဲ့အစီအစီတွေမကြားဘူးတဲ့ plan တွေမရဘူးတဲ့ဝင်ငွေတွေဒီမှာမရဘူးလားရပါတယ်နော်ဒ
တရားမဲဆွေတို့မဲဆွေတို့တခုကိုကျွန်တော်ပြောပြပေးမယ်အချိန်ကတော့တမနည်းပဲကျွန်တော်တဲ့စင်ကိုအဲ့ဒါကမဲဆွေတို့တခုကျွန်တော်အပေးချင်တာကဒီနေရာမှာမဲဆွေတို့လည်းဒီနေ့လာရတာဆိုရင်အချိန်လည်းကုန်ပြီငွေလည်းကုန်ပြီဟုတ်လားမဲဆွေတို့တအားတာတယ်ဒီနေ့မဲဆွေတို့လာတာဆိုရင်မဲဆွေတို့တလားတတန်းရဖို့မဲဆွေတို့အခွင့်လကြီးကြီးကိုမဲဆွေတို့ရသွားပြီတကာပေါ့နာမှာပါလို့လဲဆိုတော့ဒီလူကြီးတော်ရောက်ကတရေမဟုတ်ဘူးလူတွေတရေမဟုတ်ဘူးတကယ်လူအစ်စ်တွေဒါတကယ်ပြောရမယ်ဆိုရင်ဒီနေရာမှာအိမ်မက်တစ်ခုလိုမျိုးကျွန်တော်တို့အရင်တော့စကားပြောပြတယ်ဒီနေ့ကြလို့ဆိုရင်ငါတို့တော့တဖန်ယူမယ်အဲ့ဒီအချိန်တော့ကျွန်တော်တို့သုံးရောက်စကားပြောတဲ့ဆိုရင်ကျွန်တော်တို့ဆောင်းနဲ့ပဲရသေးတယ်ကျွန်တော်တို့ဆောင်းနဲ့ပဲရသေးတယ်ဒါကြောင့်မက်ဆေ့တို့ဒီနေရာမှာကမိုက်ဆွေတို့အတိတ်ကအောင်မြင်တဲ့လူတွေကအထဲမှာပါသိလဲမိုက်ဆွေတို့သိချင်တယ်ဟုတ်တကယ်ယူမလားယူပါတယ်တကယ်ယူရင်ခုနှစ်နာရီခွဲမှပြပြမယ်ယူပါတယ်ရလားယူပါတယ်နောက်တစ်ခါအတက်အခုမေးထားတာအခုတော့မရသေးဘူးအခုပြန်ရမှာနောက်တစ်ခါတက်ဘာဖြစ်လို့လဲဆိုတော့သူတို့ထဲမှာတခုစိတာကထင်တာသထေးတွေကတွေ့ဘူးလားသထေးတွေတွေ့ဘူးတယ်သထေးတွေအများကြီးပဲတကယ်အပြင်မှာသထေးတွေလေတူတူပဲအားလုံးသူတို့အထဲမှာပါစိလဲထင်တာသူတို့အရန်တော်လို့လားမဟုတ်ဘူးမဟုတ်ဘူးသူတို့အရန်စာတတ်လို့သူတို့အရန်တော်လို့သူတို့ဘာသာစကားအရန်ကြွလို့အထောက်ကူတော့ရတယ်แต่แต่อาจารย์ตาบัวไอ้ดิหาเนี่ยอันตรายซะลุไม่ยาถ้ากูไม่เอาหรอล่ะดีแท้อ่ะอังกฤษสกาပြောตัดลุซิล่ะจนပြောตัดတော့မှจนမချမ်းသာတာ2 2ပြောကြ2 2အဲ့ဒါအင်္ဂလိပ်စကားမဟုတ်လားအာကြားတယ်ကြားတယ်တကြားကြားတယ်2 2 2ဆိုဟုတ်တယ်လေအဲ့ဒါနဲ့မဲဆိုတော့သူတို့အထဲမှာတခုရှိတာကသူများနဲ့မတူတာတခုရှိတော့ရှိတယ်သူတို့အဲ့ဒီအထဲမှာအဲ့ဒီသူတို့အတွင်းကနိမ့်နေတယ်သူတို့အနေနဲ့တခုပြပြမယ်ဘာနဲ့တူလဲဆိုတော့ဂျုံးပင်ဂျုံးနေနဲ့တူတယ်တမလူတွေကသူတို့တော့ဘယ်လိုပြောမလဲဆိုရင်ဘာဖြစ်သူတို့တော့မရှိတာဘာဖြစ်လဲဆိုတော့တမလူတွေကသင်္ဘောပင်နဲ့တူတယ်လေတလို့စိသင်္ဘောပင်ကဂျိုးလားဘာဖြစ်လို့ကြိုးတာလဲအထဲမှာဖောင်းပေါက်လုံးအနေမရှိလို့အနေမရှိလို့ကျောင်းအနေမရှိလားရှိပါရဲ့ကျောင်းနေတွေ့ဘူးလားတွေ့ဘူးတာပေါ့အားလုံးတွေ့ဘူးတယ်အားလုံးကကျုံတော်ထဲမှာမွေးလာတဲ့လူတွေပဲမဟုတ်လားကျောင်းကဘာဖြစ်လို့မွေးလာမြို့ထဲမှာလည်းရှိတယ်တော်ထဲမှာလည်းရှိတယ်လေကျုံတော်အဲ့ဒါဒါကြောင့်ကျွန်တော်တို့ဆိုတာသူတို့စီမှာအဲ့ဒီအနေကတခုသူများနဲ့ကွာတာရှိတယ်ဘာလဲဆိုတော့သူတို့ကပစ်ချင်တာသူတို့တေးချာလေးတခုကိုတေးချာကွိကွိကွကွဲကိုသူတို့ကအဲ့လိုမျိုးကြည့်တာဖန်တာခုန်နေတာကွဲလာတာမင်းတို့ကွဲလာတာစီးပြီလားမင်းတို့ဘာလို့ချင်လဲကြည့်လာကွဲတရတာဒီလိုမျိုးကွဲလာတာဥပမာဘယ်လိုမျိုးကွဲလာလဲကားကားစင်ကားတေးချာကွဲလာရတာအဲ့ဒီအေးတေးချာကွဲလာရတာတလောက်တက်တက်တက်ဖုန်းဖုန်းကွဲလာရမယ်ကွက်ရရလားကွက်သားတော်မှပျောက်တဲ့လူတွေရှိသေးတာပဲကိုမကွက်ရရပူဆိုးကွက်ထားပြီးရင်ကျွန်တော်တော့ဆက်ဆက်ပေါ်မှာကျွန်တော်သူများပြောတဲ့ယူတယ်ယူတယ်ကျွန်တော်ယူတယ်ယူတယ်ယူတယ်တလားတသားရတယ်ဘာဖြစ်လဲကွာဘာဖြစ်လဲကိုလာရလားကိုယူရပါပဲလေကွာကတော့အချစ်အချစ်ကြောင်ပြောပြောမယ်တကယ်လေကြိုက်ကိုယူပြီးပါကိုချရတာပဲမဟုတ်လားဟုတ်ပါရဲ့ဟုတ်တယ်ယူသူကအေးပြောတော့အစီပြီးရင်တခုကမစ်တို့ကျွန်တော်ယူပြီးဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့တကားဝါမှာဟိုသူ့ရင်းတာပေါ့အဲ့တကားစစ်မှာဟိုကျွန်တော်လိုချင်တဲ့ယာရူးကျွန်တော်ရေးထားတယ်ပြီးရင်ကျွန်တော်လွှတ်ရမယ့်အချိန်ကိုကျွန်တော်ရေးထားတယ်အဲ့ဒါကျွန်တော်ယာရူးသေးသေးတော့ပြန်ရင်ကျွန်တော်အဖွဲ့သားတရားကျွန်တော်ပြောတယ်ကျွန်တော်လူမျိုးလုံးအဲ့ဆိုရင်ရမယ်အဲ့ဒါဆိုရင်တကားစစ်ကြီးပါဆိုရင်ကိုလိုချင်တဲ့ယာထုဆိုရင်ကိုရေးတာ
ไอ้ด่ากูอเมียนะตะเนี่ยไอ้ยาถ่าดาเนี่ยตุยินซื้อมาตุยินพุ่ยมาละเฮ้ยบราวดิเบ้มาเปลี่ยนละลูกซินะบราวไอ้เหลียวลอจิไอ้จนเราลอดว่าตะเนี่ยเปล่าได้อยู่เด้ไอ้เหลียวจนอยู่แกโลซะซะมัวจนเราไปละเลยแต่ชัวซะซะมัวละนี่ซะซะมัวลอดเด้ฮอดล่ะไม่เปล่าเยอะไม่เปล่าเยอะไม่เปล่าเยอะเสร็จเด้เสร็จเองาลุจิดาเวพอตุขอโลตุขอโลตุอติซวยโลงาตวาจิดาเวเลอะนอกกะหลูดิอะหมอหมออะเสยะหลูดิอะเสยะหลูดิอะละเมียวมะซิวล่ะจิดาเวงาตวาจิดาเวฮอดอมฮอดอมติวงาเตจาตวาจิดาเวดิเนรอมางาปอเรอะอะแยยะละเตเรอะละเมียวเปียวดะหลูซิล่ะซีเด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 ดิคาตะคาลุนีบาเวเปียวพูเดฮอดะฮอนีบาอกอมะหอลิจั่นเตเดลิตะวะนีบาตะชุบาฮูล่ะเอดิเฉยตัวตูรุเอลุမျိုးมะเปียวปะเยลุตูรุมะยะเตดาอกุสุยเปียวปะเยบีจอญญาเยบีตัตติซีบีอกุสุยยาจาดาบอบ่ฮู้ล่ะบ่ฮู้ล่ะนอกตะเย่ๆจ่อญาจิเย่ๆจ่อญาจิอะกูสุยิงบลายาตูเตเมลูซิล่ะเลทาวบลอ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 เซวาเตเมลูซิล่ะเย่ๆจ่อญาอาลันเนจาออภเวดาเนจาองาเตเมซิบอซิบอซิบอโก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 ซิล่ะโกโกโกปราตินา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 เฮ้ยว่าหอมมาแล้วขอเรานี่โดจั่นแก้มาเนี่ยยะพี่รอเพ้เพ้เพ้พี่ละสิไดมอนด์สิล่ะใช่ไดมอนด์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 อันเดียวเปียกเออเอาล่ะเยอะเลยบะพี่สรตะคู่อ่ะเลยกูยอมมากูย่ามาเลยกูชิมากูย่ามาเลยกูไม่ยอมบูกูไม่ฉิบบูสุยเนาะยาบ่มะล่ะไม่ยอมเตชะได้กูไม่ฉิดาเนาะเบดอมะคลีมะจีอาคลีมะเมียนล่ะกูฮอดเนาะครับอ่ะไอ้ดาเนี่ยตะคู่ก็တော့မိတ်ဆွေတို့တခုပြပြပေးမယ်မိတ်ဆွေတို့အောင်မြင်ချေလို့စီးရင်အဲ့ဒီစကားတခုကလေမိတ်ဆွေတို့ခဏခဏကြားဘူးမယ်တခုကျွန်တော်အကြံပေးမယ်ဒီနေရာမှာလေဘာဖြစ်လို့ကျွန်တော်ဒီလိုမျိုးပြောချင်တာလဲဆိုတော့မိတ်ဆွေတို့တယောက်မကြက်ဒီစစမပစ္စံသုံးသွားချင်တယ်ဒီလိုဒီလိုဒီလိုမိတ်ဆွေတို့အားပေးစကားတွေစာသားတွေအများကြီးဖတ်ဘူးတယ်မဟုတ်လားဟုတ်ပါရဲ့မိတ်ဆွေတို့ဘယ်နှလုံးကင်တာလို့လဲတလုံးမှမကင်တာဘူးအခုအားပေးစကားပြောတယ်မဟုတ်လားဟုတ်ပါရဲ့ကောင်းစင်တွေအများကြီးပဲဘယ်နှလုံးယူထားလဲယူထားတာမဟုတ်ဘူးစာအုပ်ထဲမှာရေးထားတာပြန်ဖိတာဘူးပြန်ဖိတာလားမယူထားသေးဘူးပြန်ဖိတာလားဟုတ်တယ်ဟုတ်ပါရဲ့တခုကအားပေးစကားမအားလုံးမှလေတလောလာပဲမိတ်ဆွေတို့ရုံရုံကြည်ကြည်တဲ့အဲ့ဒီမှာဆုံးဖြတ်ပြီးတော့အာအဲ့ဒီစကားအတိုင်းသုံးကြည့်မိတ်ဆွေတို့ရတယ်မိတ်ဆွေတို့ဘဝမှာသိချပြန်တွေ့ကြည့်မိတ်ဆွေတို့သုံးတဲ့စကားလုံးတွေစိလားနော်အေးအဲ့ဒီအချက်ကိုသူများအာပုံပြပြောတယ်လို့မျိုးမဟုတ်ဆိုးဆိုသမီးအဖီးဆိုအဖီးပဲပြစ်မယ်လောကအမှမပြစ်ဘူးဒီစကားတိုင်းပဲသွားမယ်လောဝမချိုးဖို့မပေါ်ပြောဒီအတိုင်းပဲလုပ်မယ်အပြင်မှာခုနစစ်တယ်ကျုစုတဲ့အပြင်ကသုံးလို့စိတော့သိမသိချောင်းဆဆမောမာနဲ့တွဲသုံးရကိုရတယ်ဟုတ်ပါလားဒီတရားပါပါလားဆဆမောပါလားဆဆမောပါလားဆဆမောဆဆမောနဲ့ကိုနဲ့တွဲမယ်မဟုတ်လားပါလေဆဆမောနဲ့ကိုနဲ့တွဲမယ်မောင်နဲ့ကိုနဲ့တွေ့မယ်တဲ့သောမေဟောတင်ကြတယ်အခြားပြင်မှာတော့ကျွန်တော်လည်းဒီလိုမျိုးဝင်ငွေတွေအများကြီးမစားနိုင်ဘူးဆဆမောင်ကကျွန်တော်ကိုဒီလိုမျိုးဝင်ငွေတွေအများကြီးပေးတာဒါကြောင့်ကုမ္ပဏီအစစ်စနစ်လည်းကောင်းတယ်အခုဆိုရင်အောင်မြင်သွားတဲ့လူတွေလည်းအများကြီးပဲဒါကြောင့်ဆရာကွန်နဲ့ CEO အရမ်းမှကျေးဇူးတင်တယ်မိတ်ဆွေတို့အားလုံးလည်းအာဆရာကွန်နဲ့ CEO နဲ့တွေ့တာကျွန်တော်လိုမျိုးပဲကံကောင်းပြီကျွန်တော်လည်းရပြီမက်ဆီလိုလည်းဘလတ်တဖန်ကျွန်တော်လိုမျိုးရမှာသေချာပါတယ်ခင်ဗျာဒီကဘာအားလုံးဒီနေ့
จะเราเจเรียนี่อ๋อน้าท้องปีแรกวันเขาโปรเจเรียนี่อ๋อดีเทียออฟไลน์นี่อ๋อยูอับปีช่วยมาทัวร์เลยดีบ้านอีกคนนี่อ๋อน้าเขาดีมากจังลูกเออฮักกันบ้าเอ็มดีเลยเลยเลยไม่ได้อาบัดเลยคุณย่าฮักกันบ้าอารมณ์นี่เนี่ยดีชาเลยดีนี่มาโมเองน้องโมเองน้องกองเนี่ยดีนี่มาไม่ยากเลยไม่ยากหรอกยากกว่าเรื่องปัญญาเนี่ยกูไม่ต้องใช่เลยแต่เราเอาเงินเราไม่เข้าบ้านคุณย่าโอเคถ้าเป็นอารมณ์นี่เนี่ยทีนี้เราไปส่งนี่เนี่ยบ่เนาะเราไปส่งนี่เนี่ยจ้าเนาะได้มาสุดเลยวันนี้เราส่งอาบิสกาเนี่ยวิปปุระจันทร์นี่เนี่ยไปขอบาร์กันเนี่ยโอเคมาสุดเลยนี่เนี่ยดีสักสักมองเราเนี่ยไม่ต้องสุดเลยบ่เนาะอารมณ์กูอาบิจนาเนาะกูดีสีวายีโอสักสองว่ากูยังไม่จะไปเอาตัวลมอยู่เนาะดีสีวายีเนี่ยกูเนี่ยบาเล่ใช่ไหมฮัลโหลใครน่ะเล่ด้วยอ่ะแม่เอ้ด้วยเนี่ยแม่ใช่เสร็จแล้วแม่เพราะฉะนั้นมันได้โหยินว่าสุซัสซัสมอนเนี่ยมิงลาส่งเลยรู้เปล่าเลยซัสซัสมอนเนี่ยมิงลาส่งท่าได้ดูได้สิล่ะเออซัสซัสมอนเนี่ยมิงลาไม่ส่งท่าผู้ส่วนเลยไอ้อ่ะชิชิก็อกุโลคนนายควยนี่เปลี่ยนล่ะเนาะสุบิสาปุ๋ยชัดชินท่าเปลี่ยนเน่ซัสซัสมอนเนี่ยมิงลาส่งท่าได้ดูได้ส่วนท่าไม่เปลี่ยนเนาะไอ้เหล่าမျိုးยีมันจัดดีป่ะซัสซัสมอนโหฉิดเด้ป่ะเนาะအဲ့တော့ success mom မှာမဆိုင်ဆိုလို့ရှိရင်ဒီစီးပွားရေးလောက်ကန်နေတဲ့သူတွေကိုအာပိစကားအနေနဲ့ပြောချင်တာစစလုံးကကိုကြီးဆမ်းမင်းပြောသွားသလိုမျိုးကိုကြီးမင်းကျော်ပြောသွားသလိုလောက်ပါလို့ပဲပြောချင်ပါတယ်ဟဲ့အများကြီးပြောရင်စောကစောင်းထဲမှာပဲရေးမှတ်သွားလိမ့်မယ်နော်အဲ့တော့ကိုကြီးဆမ်းမင်းဘာတွေပြောသွားလဲကိုကြီးမင်းကျော်ဘာတွေပြောသွားလဲအဲ့ဒီပြောသွားတဲ့အရာတွေအတိုင်းဟောအကုန်လုံးတေးစားတဲ့သူတို့လိုဘုံအောင်မြင်ပါလိမ့်မယ်လို့ပဲပြောချင်ပါတယ်ရှင်ဒါတော့ငွေလွယ်လေးနဲ့ရိုးရိုးချင်းချင်းလေးပဲသင်ယူပြီးရင်လက်တွေ့လောက်ပါလို့ပြောချင်တာဖြစ်ပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်ရှင် MC ကိုမရပါတယ်ရှင်ဟုတ်ကဲ့ပါအခုလိုမျိုးဒီနေ့မှာပေါ့နော်တလောက်ကိုတသန်းပတ်ပထမဦးဆုံးအနေနဲ့ယုံကြည်မှုရှိခဲ့တယ်အဲ့ဒီယုံကြည်မှုရှိခဲ့ရာကိုဒီနေ့လက်တွေ့ကိုယ့်ရဲ့ရှင်းမှာလောက်ပြပြီးတော့ဒီနေ့အဲ့ဒီထဲကနေပြီးတော့ရရှိလာတဲ့ဘယ်လိုမျိုးလို့ဆောင်ရင်ဘယ်လိုမျိုးအောင်မြင်နိုင်လဲအဓိကဆောင်ရံနဲ့ရှောင်ရံတွေကိုဒီနေ့လာရောက်ပြီးတော့အားလုံးကိုပေးသွားတာပဲဖြစ်ပါတယ်ခင်ဗျတေချာတဲ့မိတ်ဆွေတို့အားလုံးနဲ့လုံးဝလုံးဝဓာတုမရှိဘူးเนาะဆက်ဆက်မောကုမ္ပဏီကထောက်တဲ့ကျွန်တော်တို့ transform လိုမျိုးပဲယုံကြည်စက်ချသွားလဲကျွန်တော်တို့တောင်းလို့ရတာပဲဖြစ်ပါတယ်ခင်ဗျဒါကြောင့်အားလုံးနဲ့ဒီနေ့ရရှိလိုက်တဲ့ပညာရတဲ့အားလုံးကိုလက်တွေ့တောင်းချဖို့အတွက်ဂရုပေးနိုင်လားပေးပါဦးโอเคအားလုံးနဲ့ဂရုပေးနိုင်တယ်ဆိုရင်သိချရခင်ဗျကိုကိုကိုဂရုပေးပြီးရင်ကိုကိုတိုင်းအဲ့ဒီဂရုကိုတီးမယ်ဆိုရင်လူတွေအောင်မြင်မှုကိုရရှိနိုင်တယ်လို့ပြောကြချင်ပါတယ်ခင်ဗျဟုတ်ကဲ့ပါဒါကြောင့်ဒီနေ့မှာလာရောက်ပြီးတော့မျှဝေပေးသွားတဲ့เนาะလီဒါများအားလုံးကိုလည်းအရန်ကိုပါလည်းကျေးဇူးတင်ပါတယ်ခင်ဗျเนาะ